จ้าอยู่ได้ศีลเนี่ยเลิกอยู่ได้ศีลเบยก็เลิกอยู่ได้ศีลก็มาเปียเจ้าอยู่ได้ศีลก็ธรรมดามาละบ่ธรรมดาบ่เปียเออขันธ์ก็เลิกอยู่ได้ศีลก็ศาสนามามาเปียธรรมดาศาสนาแล้วกล้วยผู้อเยจีธรรมดาศาสนาก็อเยจีบ่เปียอเยจีบ่ล่ะอเยจีบ่เลยเปียธรรมะจีที่อกุทีนาอกุลายောက်แต่ธรรมะธรรมะดิศาสนาဝင်ปกปู่ဖြစ်อองศาสนาด้วยทานะลุกจ๋าได้หมูล่ะตะไกมันละบ่ครับดิทานะนี่ปิゅได้ปกโกจ๋าတော့นิพพานโลจินโลปิゅด่าหมูล่ะตะไกยะมันละบ่ครับกิเลสตีอองโลปิゅด่าหมูล่ะตะไกยะมันละบ่ครับทีละสอดตีด่ากิเลสตีอองโลสอดตีด่าล่ะกิเลสผิดอองโลสอดตีด่าล่ะกิเลสตีอองสอดตีด่าบ่ครับกรรมฐะลุกได้องค์ษากิเลสถะอองลุกถ่าล่ะกิเลสตีอองลุกถ่าล่ะกิเลสตีอองลุกถ่าบ่ครับเอ้อะกูนอกไปส่งศาสนามากิเลสาเตได้เตย่าดิลงจ่ายได้มั้ยมาละบ่ครับมะลุกแพ้เนี่ยတော့မနေနဲ့เนาะมาပါครับไอ้တော့အခုကဘာတရားဟောမှလည်းမသိဘူးมาပါไอ้တော့ဥစဉ်5ပါးသီလ10ပါးသီလတော့မပေးတတ်တော့ไอ้တော့ပြင်ခါနေတာเนาะมาပါครับไอ้တော့5ပါးသီလ10ပါးသီလဆိုတဲ့ဥစ္စာကတော့တရားကြီးဓမ္မတာကိုတရားကြီးဓမ္မတာပါครับไอ้တော့ပြင်မော်တက်လိုက်တယ်ဆိုရင်သီလလေးသီလလေးဒီပေးပြီးတော့မှသီလပေးပြီးမှနောက်တရားဟောတာมาပါครับညာတရားဟောတာပဲရှိတယ်မဟုတ်လားမှန်ပါဗျာအခုတော့သီလကမပေးတတ်တော့ဥစဉ်မှာသီလမပေးတတ်တော့အယုတ်ကနည်းနည်းဆိုးတယ်တခါကြီးကမှန်ပါတောင်းသီလမပေးတတ်ပါဗျာအဲတောင်းသီလတော့မပေးတတ်ဘူးတဘာဝသီလကတော့ဖြစ်အောင်တော့ပေးတတ်ခဲ့မှန်ပါဗျာနော်တောင်းသီလကတော့တခါကြီးလူတိုင်းလူတောင်းယူကြတာပဲမဟုတ်လားမှန်ပါဗျာအဲခန္ဓာကသီလဖြစ်ဖို့ဟာအရေးကြီးပါတယ်နော်အရေးကြီးပါဗျာအဲ့တော့အရေးကြီးဆုံးအချက်ကအခုလာရောက်တဲ့တရားဓမ္မတွေပြိဿကများတော့ဒီတကားတွေတကမတွေကနိဗ္ဗာန်လိုခြင်းသလားမလိုခြင်းသလားဆိုတဲ့ဥစ္စာကိုအရေးကြီးတယ်တကားကြီး။မှန်ပါအရေးကြီးလားပါ။လာပြီးအပင်ပန်းခံပြီးရဝေးတွေကလာပြီးတော့တခါတဲ့ကားတွေစီစဉ်ပြီးတော့တခါတဲ့ရဝေးကလာတဲ့ဟာတကမတွေတကားကြီး။မှန်ပါဗျာ။ဘာကြောင့်လာတယ်လဲဆိုတော့ဒီမှာသရာနဲ့လာကြတာ။သရာနဲ့ပါဗျာ။နိဗ္ဗာန်လိုခြင်းလို့လာတာမဟုတ်လား။နိဗ္ဗာန်လိုခြင်းလို့ပါဗျာ။နိဗ္ဗာန်မလိုခြင်းတဲ့ပုဂ္ဂိုလ်ကတော့ဒီမှာမလိုခြင်းတဲ့ပုဂ္ဂိုလ်ကတော့ဒီအခုနေခါမှာဇက်ပွဲတွေဘိုက်စကုတ်တွေသွားကြမှာပေါ့မှန်ပါအနာမကပ်ပါဗျာအနာမကပ်ပါဘူးမှန်ပါအဲအခုလာရောက်တဲ့တရားဓမ္မတွေနိဗ္ဗာန်လိုခြင်းတာနဲ့တူရဲ့တူပါတယ်ဗျာနော်နိဗ္ဗာန်လိုခြင်းတာနဲ့တူရဲ့နော်မှန်ပါဗျာအဲ့တော့တချို့တော့လည်းတရားကြီးပါဇက်ပြောကနိဗ္ဗာန်တော့လိုခြင်းကြတာပဲမှန်ပါဗျာတကယ်အစ်စ်နိဗ္ဗာန်လိုခြင်းလားဆိုတော့မေးလိုက်လို့ရှိရင်တဲမလိုခြင်းဘူးတရားကြီးမှန်ပါဗျာအဲ့တော့တက္ကမကြီးတွေတက္ကကြီးတွေပြောလိုက်လို့ရှိရင်နိဗ္ဗာန်တက္ကမကြီးတွေတက္ကကြီးတွေနိဗ္ဗာန်လိုချင်တာလိုချင်ပါတယ်ဗျာတက္ကကြီးတွေမေးလိုက်ပြန်လဲလိုချင်ပါတယ်ဗျာဒီလိုပြောတယ်တက္ကကြီးကမှန်ပါဗျာနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ကခက်ရှာရှာမှန်ပါနည်းနည်းရှားပါဗျာမရှားဘူးလားတက္ကကြီးရှားပါဗျာတက္ကမကြီးတွေကလည်းနိဗ္ဗာန်လိုချင်သလားတဲ့ဗဇတ်ပြောမှာပဲလိုချင်ပါတယ်ဗျာမှန်ပါဗျာတက္ကကြီးတွေမေးလိုက်လို့ရှိရင်တက္ကကြီးတွေနိဗ္ဗာန်လိုချင်သလားလို့ဆိုရင်လိုချင်ပါတယ်ဗျာမှန်ပါဗျာဒီလိုပြောမှာပဲပြောမှာပါဗျာတက္ကမကြီးတွေလည်းနိဗ္ဗာန်လိုချင်သေးတာမဟုတ်သေးဘူးမမတကကြီးတွေလည်းနိဗ္ဗာန်မလိုချင်သေးဘူးမမတကကြီးတွေတကမကြီးတွေနိဗ္ဗာန်မလိုချင်သလားတဲ့မဟုတ်သေးဘူးနတ်တွေကလည်းမလိုချင်မမဗျာနတ်တွေတွေမလိုချင်သေးသလားတဲ့မဟုတ်ဇမားတွေကလည်းမလိုချင်သေးဘူးမမဗျာနိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်ခက်ရှာရှာမမနည်းရှားပါရှားပါတယ်နော်မမဗျာအဲရှားတော့နိဗ္ဗာန်ရဖို့ဟာကလည်းနိဗ္ဗာန်ရောက်ကြောင်းတရားလုပ်ဖို့ဟာကလည်းအရေးကြီးတယ်တကကြီးအရေးကြီးပါဗျာအခုနေခါမှာတကမကြီးတွေမေးစမ်းကြည့်လို့ရှိရင်တကမကြီးတွေကဘယ်လိုပြောမလဲနိဗ္ဗာန်လိုချင်သလားလို့ဆိုရင်နိဗ္ဗာန်လိုချင်တယ်လို့အများပြောမလားမပြောတော့မေ့ကြည့်အောင်ပါမေ့တော့မှာပါဗျာမေ့တော့ကြည့်အောင်ပါမှန်ပါဗျာကဲဒကမာကြီးတွေဒကာကြီးတွေနိဗ္ဗာန်လိုချင်ပါလားချက်ချင်းလေးပြောစားအာဝင်သားရေးထားဝင်သားရေးထားပါဗျာနော်ဝင်သားရေးထားလိုချင်ပါတယ်ခရီးတဲ့အောင်မလေးကောင်းဝင်တာစိတ်ရောက်ပေါ်ရနိဗ္ဗာန်လိုချင်တော်တော်ကြာကြာတော့တရားထိုင်ရမှာပဲမှန်ပါဗျာအဲ့တော့ဒီထဲကနေပြီးတော့အခုကြက်နေတာပဲနေတာနော်အဲနိဗ္ဗာန်လိုချင်ပါတယ်ခရီးတဲ့ဒကာကြီးတွေရောဒကမာကြီးတွေပြောတယ်အားပါရကိုပြောတာပဲတော်တော်ကြာကြာနိဗ္ဗာန်နိဗ္ဗာန်သွားမယ်ပုဂ္ဂိုလ်ကဘယ်နှစ်ယောက်လဲဆိုတော့ချိန်ဆအောင်ပါပဲမှန်ပါဗျာနိဗ္ဗာန်သွားမယ်ပုဂ္ဂိုလ်အဲအဲ့တော့မထိုင်မင်းနဲ့ပြည့်တဲ့ပုဂ္ဂိုလ်ကတော့နိဗ္ဗာန်သွားပါသွားချင်မသွားချင်လို့သူသွားတာပေါ့မှန်ပါမသွားချင်လို့ပါဗျာဒီညအဖို့မှာနောက်ပိတ်ဆုံးညပဲတကကြီးမှန်ပါနောက်ဆုံးညပါနော်နောက်ပိတ်ဆုံးညပိတ်ဆုံးညအဲ့နဲ့လွယ်ပေါ့မှန်ပါအဲ့နဲ့လွယ်ရပါဗျာပိတ်ဆုံးအဲ့နဲ့လွယ်မှန်ပါအဲ့တော့ဥပစင်ကလည်းတိုးတိုးတောက်တောက်ကလေးနဲ့သဘောပေါက်အောင်ဟောပြပြီးတော့တကားတဲ့အကုန်လုံးတရားထိုင်ခိုင်းပါမှန်ပါအသိတော့ပါကိုယ်တိုင်ပြမယ်မှန်ပါဗျာနော်အလွန်ကောင်းပါကိုတိုင်းပြမယ်ဒါကြောင့်လို့မသွားမပြန်ရပါနဲ့ရောက်တော့ရောက်ကကြုံကြိုက်တဲ့ခါကြိုက်လိုက်ကြပါကြုံတော့ကြိုက်ရပါဗျာကြုံတော့ကြိုက်ရမှန်ပါနောက်ကြတော့မကြုံတော့မကြိုက်ကြိုက်လို့မဖြစ်တော့ဘူးကြိုက်ချင်ရင်မကြုံတော့ပါဗျာအဲ့တော့ဥပဇင်းလည်းသာသနာပြုတဲ့ရန်ကုန်မြို့ကြီးတော်တော်ကြားပါပြီလို့နှံ့ပါဗျာနှံ့ပါပြီလို့နော်နားချိန်တော့တော်လာပါပြီလို့မှန်ပါဗျာနားချိန်အဲ့တော့ဒကာဒကမတွေဒီနေ့အဖို့မှာတော့ဒီမှာဥပဇင်းဟာအကုန်လုံးလျှောက်ပြီးတော့တခါတည်းရက်ွက်ပေါင်းစုံလိုက်ပြီးတော့သာသနာပြုပါတယ်မှန်ပါဗျာ
ရက်ကွက်ပေါင်းဆုံးသာသနာပြုတော့တော်လဲတော်တော့ပါပြီလို့ဒါကြောင့်ကျုံတော့ကိုကြိုက်လိုက်ကြကျုံတော့ကြိုက်ရပါဗျာကျုံတော့ကြိုက်နောက်ကြတော့တရားပွဲဒီပါလေးမချတော့ဘူးပိတ်လိုက်ပြီတရားပွဲတွေငါတော့ဒီမှာအเจ้าကပဲနေပြီးတော့အဲလူရေဂျွန်နဲ့အရေအတွက်နဲ့အရေအချင်းရှာရတော့ပါမှန်ပါဗျာနော်အရေးအတွက်ကတော့များတာပဲရှိတယ်အရေးတက်ကတော့များတာရှိတယ်အရေးချင်းကအရေးကြီးတယ်အရေးကြီးပါအဲ့တော့အခုနောက်ပိတ်ဆုံးသာသနာမှာလည်းအရေးအတွက်ကိုမလိုချင်ပါဘူးမှန်ပါဗျာများတာကိုမလိုချင်ပါဘူးမှန်ပါဗျာအရေးအချင်းကိုလိုချင်ပါတယ်လို့အရေးချင်းနဲ့လိုချင်ပါအရေးအချင်းရှိမှသာလေတခါကြီးနော်မှန်ပါဗျာအရေးအတွက်ဆိုတာကတော့များတာများတာပဲအဲ့တော့အရေးအချင်းအရေးအတွက်အရေးအတွက်ကိုအရေးကြီးတယ်တခါကြီးမှန်ပါအရေးအတွက်ကတော့အရေးအတွက်ပဲအရေးအတွက်ပါအရေးအချင်းကအရေးကြီးတယ်မှန်ပါဗျာအိုးတဲ့ဟာသံဝေကဖြစ်ပြီးတော့နင်လန်းကလာကျင့်ကြတယ်တကယ်မှန်ပါဗျာတရားကျင့်ကြတယ်မှန်ပါအဲ့ဒါကြောင့်မလို့အခုလာရောက်တဲ့ဒကာဒကမတွေပညာလေးနဲ့တော့တင်းတိမ်မနေနဲ့မှန်ပါဗျာနော်ပညာလေးနဲ့တင်းတိမ်ပြီဆိုလို့ရှိရင်တော့ကိုချိုးနေကြကိုချိုးနေပါဗျာငါသည့်တရားမှန်ပါနော်မှန်ပါငါလည်းသိထားတာပဲလို့ဒီလိုယူဆနေလဲကိုချိုးနေကိုချိုးနေပါဗျာနော်ပညာသည့်ဝိညာသည့်ပညာသည့်အသည့်၃မျိုးရှိမှန်ပါဗျာနော်ကလေးသည့်လူကြီးသည့်မှန်ပါဗျာ။ပညာသည့်အသည့်သုံးမျိုးရှိ။မှန်ပါဗျာ။အဲ့တော့သင်ညာသည့်စိတ်တွေပြောင်းရရမယ်တခါကြီး။ပြောင်းရပါဗျာ။အဲ။သုတ္တမယညာ။မှန်ပါဗျာ။စိညာမယညာ။မှန်ပါဗျာ။ဘာဝနာမယညာ။မှန်ပါဗျာ။ညာသုံးညာရှိတယ်မဟုတ်လား။ရှိပါတယ်ဗျာ။သုတ္တမယညာကနေပြီးစိညာမယညာပြောင်း။ပြောင်းရပါတယ်ဗျာ။စိညာမယညာကနေပြီးဘာဝနာမယညာပြောင်း။မှန်ပါဗျာ။ဘာဝနာမယညာကနေပြီးမညာရောက်တာပဲ။မှန်ပါဗျာ။နော်ညံလေးတွေပြောတယ်ညံလေးတွေပါနော်သုတ္တမယညံလေးနဲ့ပြောတန်ကြဆိုတန်ကြလေးနဲ့မှတ်ထားလို့ကတော့သုတ္တမယညံပဲရှိတယ်မှန်ပါဗျာစိညာမယညံတော့မရဘူးမှန်ပါဗျာနော်စိညာမယအဲ့တော့သုတ္တမယညံကနေပြီးစိညာမယညံညံရောက်ပြောင်းပြောင်းပါပါဗျာစိညာမယညံပြောင်းပြီးဆိုရင်ဘာဝနာမယညံဖြစ်လာတယ်မှန်ပါဗျာဘာဝနာမယညံဖြစ်လာပြီးဆိုမယညံဆိုတာပေါ်လာတာသဘောတရားကမှန်ပါဗျာနော်အဲ့တော့သုတ္တမယညံစိညာမယညံဘာဝနာမယညံမယညံမှန်ပါဗျာညံလေးလေးညံညံလေးညံပါဗျာအဲ့တော့သုတမယညံလဲသုတမယညံသိမှာမှန်ပါဗျာအခုပြဦးစင်းဟောနေတဲ့ဥစ္စာကဘာလဲတဲ့နားနေတဲ့ပုဂ္ဂိုလ်ကဘာလဲတဲ့သုတမယညံမရှိသေးတယ်မှန်ပါဗျာနော်ခန္ဓာညံနဲ့စိုက်လိုက်ပြီဆိုတော့ဘာဝနာမယညံဆိုတော့ခန္ဓာကပေါ်လာတော့သဘောပေါက်သွားမှာဘာဝနာမယညံခေါ်တယ်မှန်ပါဗျာနော်အဲ့တော့ပြောတန်ကြဆိုတန်ကြလေးကတော့သုတမယညံမှန်ပါဗျာသုတမယညံသုတမယညံအဲ့ဒီသုတမယညံကနေပြီးစိန်နာမယညံထိအောင်ပြောင်းအောင်မှန်ပါဗျာစိညာမယညာဖြစ်ပြီဆိုရင်ဘာဝနာမယညာပေါ်လာတာပဲမှန်ပါဗျာအဲဘာဝနာမယညာနဲ့စိညာမယညာနဲ့နိက္ကတ်နိက္ကတ်ပါဗျာသုတ္တမယညာနဲ့စိညာမယညာနဲ့နိက္ကတ်မှန်ပါဗျာချုပ်ဆက်ချုပ်ဆက်ခြံစည်းရိုးလေးခြံစည်းရိုးလေးတွေအဲသုတ္တမယညာနဲ့စိညာမယညာခြံစည်းရိုးချမှန်ပါဗျာအဲသုတ္တမယညာနဲ့ဘာဝနာမယညာနဲ့ခြံစည်းရိုးချမှန်ပါဗျာဘာဝနာမယညာနဲ့မယညာနဲ့ခြံစည်းရိုးလေးချမှန်ပါဗျာနော်အဲ့ဒီခြံစည်းရိုးလေးတွေချားတဲ့ဥစ္စာကိုဒီခြံစည်းရိုးလေးတွေကိုကြော်နိုင်အောင်လုပ်ရအောင်မှန်ပါဗျာနော်ခြံစည်းရိုးလေးမကြော်နိုင်ဘူးဆိုလဲကိုကြိုးနေတာပဲကိုကြိုးနေပါဗျာအဲ့တော့အရေးကြီးဆုံးအချက်ကအဲဘာလဲတဲ့ဒကာဒကမတွေဘာသာစကားဘာသာလို့ပြောရင်ဒကာဒကမတွေသဘောပေါက်သဘောပေါက်ပါတယ်ဗျာမနေ့ကဟောလိုက်တဲ့ဥစ္စာနှစ်မျက်နှာဖို့ဟောတယ်မှန်ပါဗျာနှစ်မျက်နှာဖို့ဟောပါဒီကနေ့ကြာနှစ်မျက်ကြာနော်ကြာနှစ်မျက်ကြာတော့တရားအထိုက်ခိုင်းရင်လို့သေးသေးချာချာနှစ်မျက်ဟာတိုးတိုးတောက်တောက်လေးသဘောပေါက်အောင်ဟောပြမှန်ပါဗျာနှစ်မျက်နော်အဲ့တော့ဥပဇင်ဥပမာပေးပြီးတော့မှန်ပါအတိတ်ကလာတော့ဥပဇင်တန်ဝေကဖြစ်ပြီးကျင့်တယ်ခါကြီးမှန်ပါဗျာတန်ဝေကဖြစ်ပြီးကျင့်တယ်မှန်ပါဗျာတန်ဝေကဖြစ်ပြီးဘယ်လိုကျင့်တယ်လဲဆိုတော့တန်ဝေကဆိုတော့ထိတ်လန့်ပြီးကြောက်လာတာခါကြီးမှန်ပါဗျာထိတ်လန့်ပြီးတခါတည်းအော်ငါသိရင်ဘယ်သွားရပါမလဲဆိုပြီးတော့ထိတ်လန့်ပြီးကြောက်လို့တန်ဝေကဖြစ်ပြီးကျင့်တယ်မှန်ပါဗျာတန်ဝေကကျင့်တန်ဝေကဖြစ်ပြီးကျင့်ရောခါကြီးမှန်ပါအဲ့တော့တန်ဝေကဖြစ်ပြီးတော့ဥပဇင်ဟာဘယ်မှာထိုင်တယ်လို့ဆိုတော့တကယ်ကြီးဆေးရုံပဲအောက်မှာထိုင်မှန်ပါဗျာဆေးရုံပဲအောက်မှာထိုင်တာမှန်ပါဗျာဆေးရုံပဲအောက်ထိုင်တဲ့အချိန်ခါကျတော့တကယ်ကြီးအာနာပါနတတိကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တာသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်မှန်ပါဗျာဒီမက်ဒီနေ့ကနှစ်မက်ကြံလေးနှစ်မက်ကြံနေပါဗျာနှစ်မက်ကြံလေးတော့နှစ်မက်ကနေပြီးတော့တခါတည်းအကြောက်ခံပြီးတော့ဟိုဘက်ကိုကူးကျင်လို့နာမှန်ပါဗျာဥပဇင်ကတကယ်ကြီးဆေးရုံပဲအောက်မှာတခါတည်းဆေးရုံပင်ကြောခိုင်းပြီးတခါတည်းကိုညီလောက်တဲ့လူကဆောက်ပေးတယ်။မှန်ပါဆောက်ပေးတဲ့အစားဘာဆောက်ပေးလဲလေးတိုင်ဇင်လေးလို့ပေါ်တကားကြီး။မှန်ပါဗျာ။ငါကွာမင်းတင့်တော်တဲ့နေရာလေးကိုငါတရားစင်လေးဆောက်ပေးပါ။မှန်ပါဒီလိုခိုင်းတရားစင်လေးဆောက်ပေးပါဆိုတော့ကျုပ်ဆောက်ပေးပါမယ်ဗျာညီလောက်တဲ့ပုဂ္ဂိုလ်ကတဝင်းခွဲကြီးက
sao bị bà mẹ tôi xéo về ao sao bị để cái gì xéo về ao của sao bị rồi u sinh à thì về chết nó mẹ lâu rồi ai đi tây á sinh sao bị để hà đi qua chị để cái gì u sinh à qua chị bị nó mới phá lại để cái gì về luôn nó mới phá lên rồi biết sao phá nó mới phá u sinh nhị lâu đẹp bộ quá sao bị thà để tây á sinh à bao nhiêu cái tông lông để cái gì sinh à khôn lông để cái gì Same or ten tara Uzaga, Jambiaga, Chopiaga, Jambia, Chopiago, Gotara Uzaga, Palau, Odonga, Wabojani, Popido, Walona Kena, Eddie Jambia Chopiago, Campido, the Kara, Kolaitaga, at Kol Lego, the Gay, Mamma, a Kol Lego, Eddie Bango, Yama, Tongjong, a Tau Tara Uzaga, the Gaji, a Palazuro, She Chong Tau Tara, the Gay, Mamma. ชิช่องทอดครับดาวชิช่องมามาครับไอ้เหรออุปสิงห์อ่ะ คนละช่องคนละช่องมาเปียไอ้นี่คนละช่องบ่มาจ้ําญาขึ้นไล่ตากะ6ญามามาเปียไอ้นี่จ้ําญาบ่กูอกกกไล่ตากะ4กกมามาเปียไอ้เนี่ยกูอุปสิงห์อ่ะอยู่ชะซ่าไอ้เนี่ยอ๋องาเตียแต่ถ่ายแม่องค์ษาดอกชิจองทอดตามามาป้องกกกะ3ลงมามาป้องกกบ่มาตีนเนี่ยเส้นวะลงนี้ดิกะ9ช่อง มามาอกกเลิกบ่ล่ะมามาเอ๋งาดิเตียเซ่บ่เตียแต่ถ่ายโลชินน่ะย่าดอกมาเว้ยมามาฉีดอกบ่ฉีดอกถอกท่าดากะ6ช่องมาล่ะมามาแม่กินชิบ้าเว้ยมามาเปียป้องกก3ลงกะเลขณะ3บ้าเว้ยมามาเปียลักษณะ3บ้าเว้ยมามาเปียป้องกก3ลงบ่มาเส้นกะ9ลงกะบอดี้ปะเกยะเตียทนะบ้าบอดี้บอเซ่9บ้าเว้ย บ่เซ่นคนบ่เว้ยมามาเปียจ้ําญาติ6จ้ําญาติ6ปยากะอายุ6บ่เว้ยมามาเปียอกกเลโกกะกดถ่าไล่เตอุตสากะงาติสสาเลบ่เว้ยมามาเปียชุบไล่ตาชุบไล่ติสสาเลบ่าโรงงาดิบ่เรยะมามาเปียเอ้ดิโลติสสาเลบ่าดิบ่เรยะแมซอละตะเท็จจะหมั่นไล่ไปเลยกะมามาเปียโหปัญญากูจิไอ้จากูมามาเปียปัญญากะชิกะปี้ยะเลยเลยกะ ปัญญากะชิกะปี้บิโซปรมัตตะนอกกะไล่เตะเลยกะไล่ตาเลยเปียเนาะปัญญาตวายาตัดเสร็จป่ะมามาเปียไอ้เหรออุปสงค์กะนี่ปิ๊ดแล้วโกขะเตียเซ็งโกบะนุมาเรามาเปียวโกหะโกนมัยผัดปิ๊ดแล้วตะคาเดดีเตียเซ็งบ่มางาเตียทุโดย่าโดเมซุปิ๊ดแล้วตะคาเดนมัยผัดอีกแล้วมามามะน้ออายุพอล่ะพอล่ะนมัยผัดปิ๊ดแล้วไอ้เตียเซ็งบ่โหตะคาเดโกไถ่น่อดาเวตะกะจิมามาเปียไถ่เนี่ยเฉยกาจ่อตะกะจิตะมารีก็เลยก้าวน่ะโกตะกะจิ ตมาริอฉีกันก้าวล่ะได้เฉยคาจ่อตะกาจีอานาปานะตติอยู่ไล่ได้เฉยคามาตะกาจีอานาปานะสานสิทธิ์ဖြင့်มามาครับอานาปานะตติဆိုတော့ถั่วเลวินเลเลကိုชุနေไล่ได้เฉยคาถั่วทาถั่วတဲ့เลตมาริอาကြီးก้าวล่ะได้เฉยคาจ่อတော့นาธิวะตะกาก็หนีไปแล้วตะคาได้อิสัตตะตันตังก็ต้อถုတ်ล่ะได้เลเจ้านี่อ่ะตะคาได้เมียนล่ะได้กาจีมามาครับเลเจ้านี่เมียนมามาเลเจ้านี่เมียนล่ะ လေเจ้าကြီးမြင်လာတယ်ဗဟိတကတိုးဝင်လာတဲ့လေเจ้าအစ္စတကတိုးထွက်သွားတဲ့လေเจ้าအဲ့ဒါကြီးကိုတခါတည်းရှုနေတာပဲတခါကြီးအဲ့ဒီလေเจ้าကြီးကတခါတည်းဘယ်လိုဖြစ်လာလဲជីတဲ့တဲ့ជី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 လာတာပဲတခါကြီးမာမာជីជីလာပါជីជីပြီးတခါတည်းလေเจ้าနဲ့ကိုជីရတဲ့ဥစ္စာဘယ်လိုဖြစ်လာလဲဆိုတော့လေเจ้าနဲ့စိတ်ကလေးသွင်းပြီးတော့ထားလိုက်တာဥစ္စာ
ရှိဘူးမှန်ပါဗျာအဲ့ဒီမှာကဘာပေါ်တတ်မဲ့ဆရာနှာရီဝတကားကတိုးထွက်သွားတိုးဝင်လာတဲ့လေချောင်းဟာကဘာပေါ်မှာဒီလောက်ကြည်နူးဖွယ်ရာကောင်းတာမရှိဘူးပါပါဗျာပီတိကိုဖြစ်တာပဲတကကြီးပါပါဗျာဥပဇင်းကျင့်ခဲ့တာပြောတာနော်ပါပါဗျာအဲ့ဒီလိုပီတိဖြစ်နေတယ်တကကြီးပါပါဗျာပီတိဖြစ်နေတဲ့အချိန်ခါမှာတကကြီးဘယ်လိုဖြစ်လာလဲပါပါလေเจ้าညက်ကြီးလာတော့ဥပဇင်းကအတိတ်ကတော့ပိုက်ကျူးသမားလည်းဖြစ်တယ်တကကြီးပါပါဗျာပိုက်ကျူးသမားဖြစ်တယ်အနီတောင်လည်းအနီတောင်ထိုးခြင်းပါပါအနီတောင်လည်းတော်တော်ထိုးခဲ့တယ်ပါပါ
ကစားလမကိုတကကြီးကကမာရော့တိုဟိုတဲ့လေးကြပိုက်ကျူကမာရော့တိုဘာလို့ဆိုတော့ဥစဉ်တို့ကလတ်တက်ချနေတာဟုတ်အဲဟိုရန်ကုန်နဲ့ပဲကလတ်တက်ချပိုက်ကျူကစားနေတာအနီတောင်နဲ့ကစားတယ်တကကြီးအနီတောင်နဲ့ကစားတော့အဲ့တော့လေเจ้าကြီးကလည်းပီတိဖြစ်နေတယ်တကကြီးပီတိဖြစ်တော့အဲနောက်တကူလာမတိုင်ငင်ကြတော့တကကြီးတပေါင်းလာတယ်ပေါ့ဒီလာတယ်ပဲဒီလာတယ်ဒီလာတဲ့ကြတော့တကကြီးကဥစဉ်တို့နယ်မြေကအုတ်ရှိကုံဆိုတဲ့ကရင်ရွာရှိပါပါဗျအုတ်ရှိကုံကရင်ရွာမှာတကကြီးကဘယ်လိုဖြစ်လဲဆိုတော့အာဝါရီ9ရက်ဖွင့်ပါပါဗျအာဝါရီ9ရက်ဖွင့်တော့ဒီမဲ့စိတ်ဟာဒီမဲ့အတိတ်ကကစားသမားကိုတကကြီးပါပါဗျသူများတွေပွားတာတွေမြင်းနေရပါပါဗျသူတို့ကသူများတွေပွားတာမြင်တော့အာဝါရီအုတ်ရှိကုံအာဝါရီကိုအနီတောင်ဝိုင်းကလည်းတဲကောင်းလာဘူးပါပါဗျတဲကောင်းတော့အဲ့ဒီအတိတ်ကအနီတောင်သမားဆိုတော့အတိတ်စိတ်ပြန်ပြီးကြာလာရတော့သူများတွေသွားတာကိုကြည့်မှန်ပါဗျာသူများတွေသွားတာကြည့်တော့အုတ်ရှိကုန်းကနေပြီးတော့တလုတ်ကဒိုင်ဘူးတကကြီးမှန်ပါဗျာတလုတ်ဒိုင်ဆိုတော့တခါတည်းကိုဘလူသွားတယ်ဆိုတဲ့ဥစ္စာကိုကိုကဒီတရားစင်ဘောကနေပြီးတော့စိတ်နဲ့ကြည့်လိုက်တာအကုန်မြင်တာပဲမှန်ပါဗျာဘလူတော့သွားတယ်ငဖြူသွားတယ်ငမဲသွားတယ်ဘယ်တကမကသွားတယ်မှန်ပါဗျာအနှောကုန်းတဲကဘယ်တကမသွားတယ်ဘယ်တကသွားတယ်မနှောထွာတာစိတ်ကမြင်နေရမှန်ပါတခါတည်းကိုသွားတာကိုမြင်နေရသွားတာမြင်နေရတာဘောတကကြီးမှန်ပါတခါတည်းသမာဓိအလင်းရောင်တက်ကြီးကထွန်ပြထားတာမှန်ပါစိတ်ကတည်ကြည်မှုရှိနေတော့တခါတည်းကိုလေเจ้าကြီးကကြည်ရတဲ့ကြည်ကြည်ရတဲ့ကြည်ကြီးထိန်နေတော့တခါတည်းကိုစိတ်အကြည်တက်ကြီးကထွက်မှန်ပါဗျာထွက်နေတော့အဲ့တော့တခါတည်းသွားတာလည်းမြင်နေရတယ်တကကြီးမှန်ပါဗျာမြင်နေတော့အဲ့တော့ဥစဉ်စိတ်ကနေပြီးတော့အာဝါဒိစိတ်ကရောက်သွားမှန်ပါဗျာအာဝါဒိစိတ်ကရောက်သွားတော့တကကြီးအာဝါဒိမှာအနီတော်ဝိုက်သွားပြီးကိုကစိတ်ကကြတာဟုတ်နာညွတ်လိုက်ပါပါပါအနီတော်ဝိုင်းစိတ်ကြတော့အနီတော်ကိုစိတ်ကညွတ်လိုက်တော့အနီတော်မှာထိုးသားနေတဲ့ဒိုင်နဲ့တွေ့တာပါပါတရားစင်ဘောကနေပြီဒီမှာရှူတော့ရှူနေတာပဲစိတ်ကဘယ်မှာလဲတဲ့ဥစဉ်စိတ်ကပါပါပါအနီတော်ဝိုင်းပါပါထိုင်တော့တရားစင်ဘောပါပါစိတ်ကအနီတော်ဝိုင်းပါပါနော်အနီတော်ဝိုင်းပါပါအဲ့ဒီတော့မှာများသိလို့ရှိရင်ဥစဉ်ဒီမှာအနီတော်ဝိုင်းမှာသွားပြီးတော့ဒီမှာအုတ်ရှိကုံရောက်သွားပါစိတ်ဆန္ဒနေတာဖြစ်เออจิตสานีน่ะตัวผิดมะล่ะไม่ပြောတာเนาะไอ้แล้วสิกคลิอ่ะนี่ไปแล้วตะคาแล้วก็อุชิกงยောက်ครับอุชิกงยောက်တော့โทษาฤเนี่ยโกน้อกงตาฤโหโทษနေတာโทษနေတော့ဒီကနေပြီးကြည့်တယ်อณีทองเตียสินบอกอ่ะနေပြီးอณีทองကြည့်တယ်อณีหาเบ่เบ่เบ่หนีနေတယ်ဆိုတော့อไตตาကြီးတွေ့နေอ่ะครับเอ๊ะแท้มาน้อกงตาฤโทษดาครับอณีเบ่ก็โทษโลษิโกก็วินตาครับครับอณีเบ่แตกออกโทษเนี่ยโกก็วินตาနေတယ်အနီမတဲ့ဘူးဆိုနှောင်းသားတွေထိုးတော့ခြုံတွေကြိုးတွေထိုးတော့စိတ်ကမကောင်းပါပါဗျာကြည်စားကိုယ်နဲ့လည်းဘာမှမဆိုင်ပဲနဲ့ဒီမဲ့အနီနဲ့လွဲနေပြီဆိုဒီကဒေါသဖြစ်ပါပါဒေါသဖြစ်ကြည်စားအနီဒါဟိုဘက်မှာနေနေတယ်ထိုးတာကဒီဘက်နဲ့စားတော့မှာပဲဒီကောင်းပြီပါပါကြည်စားတရားစင်ဘောကပြောတယ်စိတ်စားအနတ်ဆိုးတယ်ပါပါဆိုးပါတယ်ဒါဒေါသဖြစ်နေတာပြောတယ်ညာဒီကနေပြီးတော့တရားစင်ဘောကထိုင်ပြီးကြည့်နေလိုက်တဲ့ဥစ္စာတော်တော်ကြာကြတော့ဒီမဲ့အနီတော်အစ်ထဲကကျွေးအနီဟာဒီကနေပြီးတော့တရားစင်ဘောကနေပြီးမြင်းနေရပါပါကြီးလိုက်တာနဲ့တလဟောကြီးမြင်းနေရပါပါအဲ့တော့ကြာကြာနေတော့ဘာဖြစ်လာလဲဆိုတော့ဒကာကြီးအနီတော့အစ်တက်ကနှောကုံးသားတွေခဏပဲတိုက်တယ်တော့ကြာကြာနှောကုံးသားတွေပြောင်းနှမသိရပါပါအဲ့တော့စိတ်ထဲကဖြစ်တယ်လေကိုကငကိုတဲ့အနီတော့ကမားဟုတ်တယ်ဒီတလုတ်ငါသာအခုနေကိုကတီးလိုက်ရည်ဟောပါအတိတ်စိတ်အတိတ်စိတ်ဒီတလုတ်တော့ဖြူဟောဟာဒီတော့မလားမလုတ်ပါဘူးအတိတ်စိတ်ကြာဟောတာပြောတယ်ဒီတလုတ်တော့ဖုတ်ဖက်ကိုခါရမှာငါသာကိုကတီးလိုက်ရတယ်စိတ်ကစိတ်ကတော့ကိုမြင်းနေရတာကိုတကကြီးဟိုအနီတော်မူနဲ့ဘယ်ဘက်နေတယ်ဆိုတာသိနေရတာအဲ့ဒီတော့အနီတော်ကစားခြင်းလို့ရှိရင်တမာတိလောက်ကြရတယ်တလုတ်ပြုံးမဲ့လာမှာရပါတယ်တချို့ကမြင်းလို့လားဒီလိုပြောတယ်လုံးမမလုတ်ဘဲနဲ့တမာတိမှာတပဲဘိုးမှာမရှိဘဲနဲ့ဘာသိမှာလဲဘာမြင်မှာလဲမလုတ်တဲ့တမာတိရှိမှမြင်ကောင်းတဲ့တရားကြီးနော်တမာတိရှိမှတွေ့ကောင်းတဲ့တရားကြီးအဲ့ဥပစင်ဒီမှာတမာတိအလင်းရောင်တက်ကြီးကထွန်ပြထားတော့တကကြီးစိတ်ကလေးကထွက်တဲ့မန္တလေးထွက်မန္တလေးမှာစိတ်အခြေတက်ကြီးရောက်ပါပါဗျာစိတ်ကမန္တလေးရောက်တော့စိတ်အခြေတက်ကြီးထွက်နေတာပါပါဗျာအုတ်ရှိကုံရောက်တော့အုတ်ရှိကုံအခြေတက်ကြီးထွက်နေပါပါဗျာအဲ့ဒီအုတ်ရှိကုံမှာတခါတည်းကိုအာအနီတောင်ဝိုင်းဟိုပိုက်ကျူးထတ်ထားတဲ့ဥစ္စာကိုဘယ်ဟာကိုအပွဲ့အောက်ကနေပြီးတော့ပိုက်ကျူးထတ်ထားတဲ့ဟိုအပုံတဲကနေပြီးတော့ပါပါဗျာဘယ်ဟာဖြစ်အမဘယ်ဟာဖြစ်စုံနေပြီးထင်ကျူးကြနေပြီးဘယ်ဟာဖြစ်ဒီမဲ့ကတဲ့နဲ့ဟိုတဲ့နဲ့ကတဲ့နဲ့ဟိုတဲ့6တင်နဲ့အကုန်မြင်းနေရတယ်ပါပါဗျာအဲ့ဒါတမာတိရှိလို့ရှင်လှုပ်ကြည့်ကြအဲ့ဒါကစားသမားတွေလှုပ်တော့တမာတိလာလှုပ်ပါပါဗျာရတယ်
နော်ဒီလိုရပြန်တော့လည်းကစားမှာဟုတ်ပါဘူးအမှန်တရားတော့လည်းတော့မရှိပါဘူးအဲအဲ့ဒီတော့ဥပဇင်ဒီကသာသနာပြုတဲ့ပုံကိုယ်တွေဥထုံးကျော်တို့အဖွဲ့သားကိုအဲ့ဒီလိုတမာတိရအောင်လုပ်ပြီးနောက်နှစ်ကိုတခါတည်းဒီမန္တကြီးနှစ်ဆကြည့်အောင်လို့တခါတည်းဟိုကြံတော့သင်ချိုင်းတဲ့ပါခွပြီးဆောက်နိုင်အောင်အဲ့ဒီမှာဒီလိုလုပ်ပေးရရင်မကောင်းဘူးလားတော်ပါရဲ့ဗျာ။နော်။တော်ပါရဲ့။တို့တော့နည်းနည်းဒီမှာတို့တော့ချုံငယ်တယ်မဟုတ်လား။တရားရှိလို့သာလောက်ကြရတာကိုနော်။အဲဒါဒီပြောနေကြားနေတကကြီးရဲ့နော်။တမာရီရှိရင်ဖြစ်ပါတယ်နော်။တမာရီကလည်းကောင်းတယ်တကကြီး။တမာရီကောင်းလာတဲ့အချိန်ကကြတော့တကကြီးဘယ်လိုဖြစ်လာလဲဆိုတော့လေเจ้าကြီးကိုရှိနဲ့လို့ချုပ်နေတာ။ချုပ်နေတဲ့အချိန်ကမှဘတ်ဆိုတကားတဲ့ကိုဘယ်လိုဖြစ်လာလဲဆိုတော့ပြောင်းတော့မယ်တကကြီးစိတ်ပြောင်းတော့မယ်လက်ဦးလုံးကတော့သမာဓိသူ့ဟာသူပေါ်လာတော့သူ့ဦးစင်းကဒီမဲ့ပြလို့မရှိမိနဲ့ဒီမဲ့သဘောကတခါတည်းဘယ်လိုဖြစ်လဲသဘောကပြသွားတာသဘောလိုက်သွားပြစ်ဆုံးပါလိုက်သွားကနဦးစိတ်ဟာအာနာပါနသတိကိုယူလိုက်တာလေเจ้าကြီးကိုရှိဓာကြီးကိုတခါတည်းဖြစ်နေလေเจ้าကြီးဖြစ်နေတော့တခါတည်းကိုဘယ်လိုဖြစ်လာလဲဖြစ်ပြပြီးတကကြီးလေเจ้าကြီးရှူနေတော့စိတ်ကလေးကဒီလေเจ้าနဲ့ထားရမှာစိတ်ကလေးကဒီမဲ့ချမ်းသာအဲ့တော့လေเจ้าကြီးလည်းရှုနဲ့နေရောတကကြီးอ่ะစီယုံပင်ဘောကနေပြီးတော့ကြီးကန်းတကောင်ကအော်လိုက်တာတကကြီးမှန်ပါဗျာအဆူဆော့အော်မှန်ပါကိုစစ်ကလေးကကြီးပေါ်ရောက်သွားမှန်ပါဒီမှာလေเจ้าကိုလွတ်ပြီးတော့တကတဲ့ကြီးပေါ်ကြီးအော်တဲ့အထီကိုတကတဲ့ဒေါသဖြစ်သွားမှန်ပါဗျာဒေါသဖြစ်သွားမှန်ပါအဲ့ဒီဒေါသဖြစ်သွားတော့တကကြီးဘယ်လိုဖြစ်လာလဲဒီကြီးနဲ့ဒီအချိန်မှလာအော်မှန်ပါကြီးကိုဒေါသဖြစ်သွားကြည်ဒေါသဖြစ်သွားတော့တခါတည်းဒီကြည်ကြီးပဲစိတ်ကမကောင်းဘူးဒီကြည်စိတ်ဖြစ်မှန်ပါဗျာဒီကြည်စိတ်ဖြစ်လာတော့တခါတည်းကြည်ကဥပဇင်းကကြည်អော်တဲ့ဟာကိုကြည်អော်တန်ကြတာဒေါသဖြစ်သွားတော့တခါကြီးလေเจ้าကြည်ကခိုးပါရောဗျာမှန်ပါဗျာလေเจ้าကိုအဲ့ဒီကြည်ကိုတခါတည်းထုံနေလိုက်ရတာတခါကြီးဟာတခါတည်းချွေးလုံးတစ်ပါးလုံးကြတာပဲတခါတည်းကြည်ကလေเจ้าကိုတခါတည်းလက်ဦးတော့ကြည်ကနားလိုက်တယ်ကြည်ကနားလိုက်တော့တခါတည်းဖတ်ဒီကြည်လာပြီဒီကြည်လာပြီငါကဒေါသစိတ်ဘူးတခါကြီးအဲ့ဒါကြောင့်မလို့ဒေါသစိတ်နဲ့များချုပ်လိုက်လို့ရှင်ကိုကျိုးဝင်နေရောတခါကြီးဥပါဒါစိတ်ကိုအဲ့ဒီကြည်ကိုညှို့လိုက်တော့ကြည်ကိုအတန်ကြည်တန်ကိုဒေါသဖြစ်သွားတယ်ကြည်တန်ဒေါသဖြစ်သွားတော့ကြည်တန်ကိုဒေါသဖြစ်တော့အကောင်တခါတည်းကိုလေเจ้าကြည်ကခိုးတာပဲတခါကြီးဖြတ်အဲ့ဒါတခါကြီးကဥပဇင်ကကြည်နဲ့တပန်းချနေရတဲ့ဥစ္စာဘလောက်ကြာလဲဆိုလို့ရှိရင်တကကြီးကသုံးလလောက်ကြာလိမ့်မယ်တဲ့ကြည်နဲ့တပန်းချဥပဇင်အတိတ်ကလာတော့ကြည်ဘွားကများခဲ့ကြည်ဘွားများခဲ့ဒါကြောင့်ကြည်စိတ်ဖြစ်ပြီးတော့ကြည်ဒေါသဖြစ်အတိတ်အကြောင်းအဲ့တော့ကြည်ဘွားကများခဲ့အဲ့တော့ကြည်ကိုတခါတည်းဖြစ်နေတော့အဲ့တော့ဥပဇင်တရားကျင့်တဲ့အချိန်ကမှနတ်နှစ်ပါးကအနာထိုင်ထိုင်စောက်နဏပထိုင်ဆောင်လဲသူတို့ဒီကောင်တွေအလကားကောင်တွေပဲဂယုမဆိုင်ပါမှန်ပါဗျာဟိုတရားတာကိုလောက်တာသူတို့ထိုင်ဆောင်မကလို့ဘယ်လိုထိုင်ဆောင်သိဥပဇင်ဂယုမဆိုင်ပါမှန်ပါဗျာအဲ့တော့ဘယ်လိုဖြစ်လာလဲဆိုတရားဖြုတ်လိုက်တာမှန်ပါဗျာ၃နာရီ၄နာရီ၅နာရီအဲ့ဒီလိုထိုင်ပြီးပြီဆိုလို့ချင်းတောက်နားလိုက်တောက်နားလိုက်ပြီဆိုဖြုတ်လိုက်ပြီကြီးနေတစ်ပါးချရတယ်မှန်ပါဗျာအဲ့ဒီလိုမျက်စိတွေပါတယ်ဖွင့်ပြီးစဉ်းစားမှန်ပါဒီတခါထိုင်လဲကြည်လာအောင်ပါပဲဒီစိတ်ကစိတ်ကြည်စိတ်မပြောက်ပါပါဗျာဒီတခါလာထိုင်လဲဒီကြည်လာအောင်ပါပဲပါပါဗျာဒီစိတ်ဖြစ်လာဥပါဒါကျဲနေပါဥပါဒါကိုပါပါဗျာဒီတခါထိုင်လို့ရှိရင်လဲဒီကြည်လာအောင်ပါပဲလို့ဒီစိတ်ဖြစ်လာပါပါဗျာမထိုင်မဲနဲ့မနေထိုင်ပါပါဗျာတအောင်လောက်ကြာပြီတခါထိုင်ပြန်လာပါပါထိုင်ပြန်လာတော့မထိုင်ငင်ကတည်းလာအောင်ပါပဲထင်တယ်ကြည်ဟာပါပါစိတ်ကဒီလိုဖြစ်လာပါပါအဲထိုင်လိုက်တဲ့တပြိုင်နက်တည်းလာအောင်ပါပဲလို့ထိုင်လိုက်တာနဲ့လေเจ้าနဲ့တခါတည်းရှူလိုက်လို့လေเจ้าနဲ့ထွက်လာရဖြတ်ဆိုတခါတည်းကြီးပြန်လာတာတခါတည်းလာပြီဒီကြက်ကြီးကိုတခါလေเจ้าခိုးနေတာအဲ့ဒါကိုတခါတည်းမနေတိုက်ရတိုက်လိုက်ရတယ်ဆိုတော့ဥစားတယ်ချွေးလုံးတစ်ပါးလုံးကြာကြီးခိုးနေတာခိုးနေတော့အဲ့တော့တခါကြီးသုံးလာတော့ကြာတယ်ဒီကြီးနဲ့ကြီးတစ်ပါးချာကြီးနဲ့တစ်ပါးချလာတဲ့အချိန်ခါကျတော့တခါတည်းကိုနောက်ကျတော့ထိုင်နေတယ်ဥစားမျက်စိဖွင့်ပြီးထိုင်တယ်ထိုင်နေတဲ့အချိန်ကနတ်တော့မျက်စိဖွင့်ကြည့်လဲနတ်နှပမြင်နေရ။မှန်ပါဗျာ။နတ်နှပမြင်နေရတဲ့အချိန်ခါကျတော့အဲ့ဒါဥစဉ်ကစိတ်ကမထိုင်ငယ်ကတည်းကလာအောင်မှာပဲထင်တယ်ဒီကြီးဟာ။မှန်ပါဒီကြီးကလာအောင်မှာပဲထင်တယ်ဆိုပြီးတော့တခါတည်းကိုကိုယ်စိတ်ကဖြစ်လိုက်တယ်။မှန်ပါကိုယ်စိတ်ကဖြစ်လိုက်တော့တခါတည်းမျက်စိပိတ်ပြီးထိုင်ရပြီတရားရှုလိုက်တယ်။နတ်တစ်ပါးကထ။မှန်ပါနတ်တစ်ပါးကထထလာပြီးလက်ထဲကြီးလေးကင်ပြီးတော့ထွက်လိုက်တယ်လေ။ဟဲ့။သိသွားတယ်။တတိယ။မှန်ပါအာမင်ငါစိတ်သူသိပါလားမှန်ပါဗျာငါစိတ်သူသိပါလားမှန်ပါအဲ့လိုသိတယ်မှန်ပါကြည်စားငါစိတ်ကနေပြီးကြည်လာအောင်ပါပဲလို့ဒ
ဒီစိတ်ကလေးဖြစ်လိုက်တာနဲ့နတ်ကကြပြားပြားထက်ပြီးတော့သူ့လက်ထဲကကြီးကန်လေးထွက်လိုက်မလို့အေးငါစိတ်သူသိတာပဲဆိုတော့အဲ့တော့မှဩပုဂ္ဂိုလ်သရဝတိဟာလူကတော့မသိဘူးတခါကြီးပါပါကိုယ်စိတ်ကိုနတ်ကသိတယ်နတ်ကသိတာလူကတော့ရှက်ဖို့မကောင်းဘူးပါပါနတ်ရှက်ဖို့ကောင်းတယ်နတ်ကကြည့်နေတာပါပါနတ်ကကြည့်နေတာဘယ်ပုဂ္ဂိုလ်ဟာဘာလုပ်တယ်ဘယ်ပုဂ္ဂိုလ်ကမျက်စိကနေပြီးဘာဖြစ်တယ်ဘာပုဂ္ဂိုလ်ကဘယ်လိုလုပ်နေဆိုနတ်ကသိတယ်လူကမသိပါဘူးလူသိပါမသိပါခင်ဗျအဲ့ဒီတော့တခါကြီးနတ်ကိုရှက်တော့အဲ့ဒီတော့ဒီစိတ်ဟာကြည့်စိတ်ကိုတခါတည်းငတ်နာကြည့်လာအောင်မယ်လို့ဒီစိတ်ကလေးဖြစ်တယ်နဲ့ तू ကထပြီးတော့ငါစိတ်ကြည့်တယ်ကြည်လေးလွတ်မလို့ပါလားနတ်ကနတ်ကကြည်လေးခြင်လာတော့ကဲလွတ်လိုက်မလေးတဲ့မှန်ပါဗျာဟဲငါစိတ်ကူသိတာမှန်ပါဗျာစိတ်စိတ်စိတ်ပိုင်းရောက်လာပြီမှန်ပါစိတ်စစ်လာပြီမှန်ပါငါစိတ်ကူသိပါမှန်ပါဗျာကြည်စားနာကကြည်လာအောင်မပဲလို့ဒီစိတ်ကလေးဖြစ်လိုက်တော့ तू ကကြပြားပြားထပြီးတော့လက်ထဲကြီးလေးကြိုက်ပြီးလွတ်မလို့ပါလားငါစိတ်ကို तू သိပါလားဆိုတော့အဲ့ဒီကြီးစိတ်ကိုတခါတည်းကိုမဖြစ်အောင်တခါတည်းကိုနေလားငါလားသမာဓိယူတော့တာပဲနေလားငါလားသမာဓိယူလိုက်ဆိုတော့တခါတည်းကိုတခါကြီးကြီးစိတ်ပျောက်သွားကြီးစိတ်ပျောက်သွားပြီးတော့ဘာဖြစ်လာတယ်လို့ဆိုတော့တခါတည်းတခါကြီးဘယ်လိုဖြစ်လာလဲဖယားလက်ထက်ကအယုံရေးထားတယ်မဟုတ်လားတခါကြီးတခါတည်းကိုဟုတ်တယ်ဇာမျက်တော်ပြုတ်ပြုတ်ပြီးတော့အာကာသကောင်းငင်ကဘုရားကြွတော့နောက်ကယဟန္တာတွေကြွတာပါပါဘုရားဘတ်စုံတခါတည်းကိုရှူရင်ရှူရင်ရှူရင်နဲ့တခါတည်းဘတ်စုံအယုံစုကြီးပြေးဝင်လာအယုံစုကြီးလည်းကြီးထိုင်ကြည့်တခါကြီးပါပါအယုံစုကြီးကြီးတဲ့အယုံစုကြီးတခါတည်းကိုကောက်ကဲကောက်ကဲကောက်ကဲသူသွားနေတာအယုံတာဒီပါကြာပါပါဘုရားအဲ့ဒါဓာကြီးကိုကြည့်နေတယ်ဓာကြီးကိုကြည့်နေတော့တချို့လိုတော့တခါတည်းဟာတရေချောက်တယ်ဆိုပြေးပါပါပါဘုရားတမာရီအားကောင်းတော့မချောက်ဘူးပါပါဘုရားအေးဟင်ဒီအယုံစုကြီးကဘယ်ကဘယ်လိုပေါ်လာတယ်ဒီအယုံစုကြီးကရှူရင်းနဲ့ကြည့်အယုံစုကြီးအယုံစုကြီးကြည့်တော့အယုံစုကြီးကတခါတည်းခေါက်ကဲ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 သွားသူ့တဲ့ငငယ်အယုံစုကတခါလာပြန်တယ်မှန်ပါဗျာအဲသူ့တဲ့ငငယ်အယုံစုလေးကလာပြန်တယ်မှန်ပါဗျာနည်းနည်းနှိမ့်တဲ့အယုံစုလေးကလာပြန်ပြီးသွားနောက်အဲ့ဒီတဲ့ငယ်တဲ့အယုံစုလေးကလာပြန်တယ်အဲ့ဒါကြီးကိုရှင်းတယ်တခါတည်းစီတန်းပြီးတော့အယုံစုတွေလာလိုက်တာတခါတည်းဟိုကြီးလည်းအယုံစုဒီကြီးလည်းအယုံစုဟိုကြီးလည်းအယုံစုဒီလိုဖြစ်လာနောက်တခါကျတော့အယုံစုကြီးကကြီးပြီဆိုတဲ့အယုံစုကြီးကပေါ်လာပေါ်လာတဲ့အချိန်ခါကျတော့အဲ့တော့ဟိုမှာဘိုက်စကုတ်ပြတယ်လို့ဟိုမှာကြည့်နေတယ်မှန်ပါဗျာဘိုက်စကုတ်ပြတယ်လို့ကြည့်တော့ကြီးစင်ငယ်လိုက်ဒီအယုံစုကြီးတွေကတခါတည်းကိုတွားနေတာတွားနေတော့အဲ့တော့ဦးစင်ကဆင်ကျင်လိုက်အေးစိတ်ထဲကစိတ်ထဲကမှန်ပါဗျာအယုံစုကြီးပါလားအယုံစုတွေပွားနေတယ်မှန်ပါဗျာအဲ့တော့ကိုအယုံစုကနေပြီးတော့သုံးသပ်ပလိုက်တယ်တကကြီးမှန်ပါဗျာသာလူကတော့သမာတနညာဆိုတော့ပါသူလားသူတို့သာသမားကြီးပြောကြတယ်မှန်ပါဗျာသုံးသပ်တယ်ညာဥစဉ်တို့ကမှန်ပါဗျာအယုံစုကြီးတွေကနေပြီးတော့ရှောက်သွားနေတဲ့အချိန်ခါကျတော့အဲ့ဒီအယုံစုကနေပြီးတော့သုံးသပ်ကြီးမှန်ပါဗျာဘယ်လိုသုံးသပ်လိုက်တာဩဒီပဲဆိုတဲ့အယုံစုကြီးကောက်ကဲကောက်ကဲလာတယ်တခါတည်းကိုမြက်ခွက်ကြီးကနေပြီးအယုံစုကြီးကဥပဒင်းဖက်ခဏခဏလှဲ့ကြည့်လှဲ့ကြည့်ရင်းနဲ့တခါတည်းကိုဘိုက်စကုတ်ပြန်ပြနေတယ်အယုံစုကြီးကဩစိတ်ထဲကအဲ့တော့ဘယ်လိုဖြစ်လိုက်လဲဩဒီအယုံစုကြီးတွေဟာသူကဲ့သို့လို့ပဲငါလည်းဒီလိုအယုံစုဖြစ်ရအောင်ပါပဲသုံးတာလိုက်မှန်ပါအယုံစုကြီးကဘယ်လိုပြောရလဲဆိုတော့ဟုတ်တယ်တဲ့မှန်ပါခေါင်းညိတ်ကြမှန်ပါဟုတ်တယ်ဟဲ့အယုံစုကြီးကခေါင်းညိတ်ကြငါပြောတာလည်းသူသိရပါလားမှန်ပါဗျာအယုံစုကြီးကခေါင်းညိတ်ကြဟုတ်တယ်တဲ့အဲ့ဒီတော့မှဟုတ်တယ်ဆိုတဲ့တပြိုင်နဲ့တည်းအဲဟိုကနေပြီးတော့သူကဲသူလိုပဲငါအယုံစုကြီးဖြစ်ရအောင်ပါပဲဆိုပြီးခန္ဓာကြည့်လိုက်တဲ့အဲသူလိုပဲအယုံစုကြီးဖြစ်ပါပါဘုရားဟိုကနေပြီးသုံးသပ်ကြည့်ပါပါအယုံစုကြီးဖြစ်အယုံစုကြီးခေါင်းကိုက်ကြီးနဲ့တခါတည်းကိုဒီလိုနေတာပဲတခါတည်းရှူးနေလဲခေါင်းကိုက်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 အယုံစုကြီးလေအဲဗဟိတအယုံစုကနေပြီးတော့အစ္စတသဏ္ဍာန်ကိုသုံးသပ်ပြီးယူလိုက်တာဗဟိတမရှိတော့ဘူးခန္ဓာအယုံစုရှိတော့ပါပါဘုရားကိုအယုံစုဖြစ်သွားပြီကိုအယုံစုဖြစ်သွားတော့တလောကလုံးဟာတခါတည်းကိုသွားနေတာယောက်ျားမိန်းမခေါ်ကြမရှိအယုံစုမိန်းမကိုခေါ်ကြမရှိဘယ်သွားလဲပြည်လိုက်အယုံစုလဲအယုံစုတွေကြည့်မယ်အယုံစုစိတ်တစ်ခုတည်းဖြစ်ပါပါဘုရားအယုံစုဖြစ်တယ်ဖြစ်နေတော့အဲ့တော့အယုံစုကြီးကနေပြီးဖြစ်ပြီးဘာပေါ်လာလဲတခါတည်းဂဗရိအကောင်လို့ဖြစ်တာအသားတွေနဲ့ဖြစ်လာအယုံစုကြီးကနေအယုံစုကြီးကနေပြီးတော့ဘယ်လိုဖြစ်လာလဲဆိုမြင်လိုက်ပြီးအယုံစုကြီးချုပ်သွားတယ်တခါတည်းအယုံစုကြီးကနေပြီးပြုတ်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 ကျပြီးတခါတည်းချုပ်သွားပါပါဘုရားအတူအတောက်စာလေးတွေဖြစ်ပြီးချုပ်သွားတယ်ပါပါဘုရားတူတူတောက်တောက်စာလေးတွေကဖြစ်ပြီးချုပ်သွားတယ်ပြီးတခါဘာဖြစ်လဲတန်ထာနာကြီးတခါတည်းအသားတွေနဲ့ပေါ်လာပါပါဘုရားအသားတွေနဲ့ပေါ်လာပြီးတဖြည်းဖြည်းတခါတည်းကိုနားတွေကဂပတိနားတွေကကြားတယ်စိတ်ကစိတ်ကကြား
พี่สุกว่าก็ว่าเฮ้และอุดงอ่ะอายุสุดิอะกูอะกาวอะซ่านี่เนี่ยปอล่ะบ่าอะซ่านี่เนี่ยปอล่ะพี่ตะคาแรกโหเอ้ตีตาอะป่องนี่ดิยูซี้ปี่จ่าดิบ่าล่ะปองตะลงตะลงเนเน่ดาจิโกเออตะคาอะป่องนี่ดิยูซี้ปี่จ่าพี่ตะคาแรกพยุเพเล็ดดิปยุจ่าฉีดิปยุจ่าอะซ่าดิปยอปยุจ่าตีชุบว่ะชุบว่ะพี่ตะคากะบริอะกาวโหลปอล่ะเนี่ยအကောင်းလို့ပေါ်လာပြပြီလေမွေးရင်ပွေးပေါက်တဲ့ကစီကျဲအိုးမြဆူတယ်လို့တခါတည်းဖြစ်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 ဆူပွက်ဆူပွက်လာတဲ့ချိန်ကဩစီသာမွေးရင်ပွေးပေါက်တဲ့ကနေပြီးစီကျဲအိုးမြဆူပွက်တယ်လို့တကောလုံးဆူပွက်လာပါလားယူသည်စီသာ15ရက်ထားတဲ့မသားကြီးကိုပုတ်ပွားပြီးအကြီးကြီးပြောကြပြီးတော့လက်တွေပြုတ်ချီတွေပြုတ်ကြကုန်ပါလားအတိတ်ကရှုပ်ဆုံးပါလေကဲမဲဟိုတုံးကချောတာရှိသေးလားအောင်ထုံးရဲ့လို့ရှိသေးလားလက်ရဲ့လို့ရှိသေးလားပေါင်ရဲ့လို့ရှိသေးလားကိုရဲ့လို့ရှိသေးလားယောက်ျားရဲ့လို့ရှိသေးလားအတူကအပုပ်အသောကြီးပါလားရေမြုပ်ရေဆိုင်ခဲကြီးလို့စူပွက်နေတဲ့တရားကြီးပဲ10ရက်15ရက်ထားတဲ့ပုတ်ပွားပြီးအရေးတွေပြောကြတဲ့အတူပါမသားကြီးပဲတခါတည်းလွန်ပြင်းနေရအဲခန္ဓာကိုယ်ကြီးအယိုးစုကြီးပဲမြင်တာတွေသိနေပြီလေမနှောဓွာရသိကမြင်ပြီခန္ဓာကိုယ်ကြီးမြင်ပြီမြင်တော့အဲ့တော့တခါတဲ့ခန္ဓာကိုယ်ကြီးဟာ4မျိုး80စားတယ်အချတရားမရှိဘူးခန္ဓာကိုယ်ကြီးက4တွေစားတယ်ဖြစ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 ်စားနေတာဩဘယ်မှာလဲငါကိုယ်လည်းမဟုတ်ပါလားပိုးကောင်တွေစားနေပါလားပိုးကောင်တို့ဤတရားဌာနကြီးပါလားပိုးကောင်တို့ဤအိမ်ကြီးပါလားပိုးကောင်တို့ဤတရားဌာနပိုးကောင်တို့ဤသင်္ချိုင်းကြီးပဲဒီလိုစိတ်ကစဉ်းရင်းနေအယိုးစုကြီးပါလားဆယ်ရက်15ရက်ထားတဲ့မသားကြီးပါလားမဲ6ပြီးတော့ခန္ဓာကိုယ်ကြီးမဲ6ပြီးတော့မိဘများလွတ်လိုက်တယ်လို့ခန္ဓာကိုယ်ကြီးလောင်ကျွမ်းပြီးတော့တေဇောဓာတ်တွေလောင်ကျွမ်းနေတာမိတွေလောင်လာတာလည်းတွေ့တယ်ဓာတ်ကြီးလေးပါသူ့တဲ့ငါလွတ်ပြီးတခါတည်းပျောက်ပြီးတက်နေတော့တာပထဝီအယိုးစုကြီးပေါ်လာလိုက်ဖောင်းကားပြီးတော့အရေးတွေပြောကြတာပေါ်လာလိုက်မဲ6ပြီးတော့တေသောတွေမိတွေလောင်ကျွမ်းနေတာပေါ်လာလိုက်ရေမြုပ်ရေဆိုင်ခဲကြီးတို့စူပွက်လာတာပေါ်လာလိုက်တခါတည်းကဓာတ်ကြီးလေးပါသူ့တဲ့ငါလွတ်ပြီးတခါတည်းအစင်ပြောင်းလွှဲနေတော့အာသုဘသင်္ခါရမြင်ပြီတခါကြီးမြင်သွားပါမြင်ပြီမြင်ပြီတခါကြီးမြင်တော့အဲ့တော့ဒါကျင့်မှတွေ့ပါအလုံးလုံးတဲ့လူမှတွေ့ပါမလုတ်ဖဲနဲ့သိပါပြီလို့မရဘူးလုံမရပါလုံကြည့်မလုတ်ဖဲနဲ့သင်ညာနဲ့သုတမယညာလေးနဲ့ပြီးရောပြီးတော့မထင်နဲ့နောက်ကြမှာသုတမယညာလေးနဲ့သိတဲ့ပုံကိုယ်ကိုတခါတည်းဥပမာဆောင်ပြီးတော့ခွဲအောင်မယ်နော်အဲ့တော့မြင်လာတယ်တခါကြီးရေမြုပ်ရေဆိုင်ခဲကြီးလို့သူ့ပွက်ပြီးတခါတည်းမြင်လာတာမြင်လာပြီးအနာသွေးအနာဟောင်းကြီးလို့ပို့လောက်ကြီးစားနေတာမြင်ရတယ်စားနေတာမြင်ရတော့တခါကြီးဘယ်လိုဖြစ်လာလဲလို့တခါတည်းလက်ဦးတော့ကတော့တကကြီးဘယ်လိုထင်းနေလဲစိတ်ကအယိုးစုကြီးပဲအာပုတ်ပွားလာဗျာမီအဲမီးတွေလောင်ကျွမ်းလာဗျာမီပိုးမျိုး80စားနေဗျာမီလက်တွေပြုတ်ကျသွားဗျာမီခေါင်းကြီးပြုတ်ကျသွားဗျာမီခေါင်းကြီးပဲ့သွားဗျာမီအဲခြေရောက်ကလေးတွေပြုတ်ကျသွားဗျာမီခြေစစ်ကလေးတွေပြတ်ထွက်သွားဗျာမီအဲ့ဒီလိုတခါတည်းကိုတပြောင်းပြာအောင်တခါတည်းပြောင်းလွှဲပြီးတော့တခါတည်းပြင်းနေပြီတကကြီးပြင်းနေတော့အဲ့တော့ပညာသင်သေးလားတော့မသင်သေးဘူးကြည့်ရတော့တကကြီးရဲ့ရုပ်ပြက်မြင်နေတော့တကကြီးကာမကိလေသာတော့ခေါင်းပါတယ်ကာမကိလေသာတော့ခေါင်းပါတယ်ကာမကိလေသာခေါင်းပါတော့ဆင်ញင်ပြီတကကြီးဆင်ញင်တော့ဘယ်လိုဆင်ញင်လဲဒါဝိပဿနာတရားကျင့်ကြံအထုတ်တဲ့ပုံကသိကောင်းတဲ့တရားတွေမကျင့်မဲနဲ့ဒီမဲ့ပညာလေးနဲ့သိတယ်လို့ဆိုတာအလကားပြောတာလိန်ပြောတာနော်လိန်တာတွေဒါကြောင့်မလို့လိန်တာများတယ်ကိုကိုကိုလိန်တာလေသိတယ်လို့ထင်လို့လိန်ထားအဲ့တော့ချင်းချင်းပြီတကကြီးဓာတ်ကြီးလေးပါဤသဘောတရားတွေကပထဝီယုတ်အာဘောယုတ်တေဇောယုတ်ဝါယောယုတ်အစဉ်ပြောင်းလဲနေတဲ့သဘောတရားတွေကိုတခါတည်းကိုအယုစုကြီးဖြစ်လာပြီပုတ်လာပြီအသားကြီးပျော်ကျသွားပြီလောက်တဖွာဖွာစားနေပြီပိုးမျိုး80စားနေပြီမဲ6ပြီမိနေလောင်းနေပြန်ပြီရေမြုပ်ရေဆိုင်ခဲကြီးစူပွက်နေပြန်ပြီအဲ့ဒီလိုတခါတည်းကိုပြည့်ညတ်တယ်အဲ့ဒါပါလေတဲ့မာနောပညာမာနောပညာမဟုတ်ဘူးလက်ပဲချိပဲလို့ဒီလိုသိနေတာမာနောပညာအဲ့ဒီလိုပညာဖြစ်နေတယ်တကကြီးအဲ့ဒါကဘာပညာလဲတော့ဝိဇ္ဇာပညာဝိဇ္ဇာပညာဖြစ်တယ်အဲ့ဒီတော့ရှုရင်းရှုရင်းနဲ့သင်ခြင်းပြီတကကြီး
ကြည့်ရတဲ့ဥစ္စာတလောကလုံးကတကားတဲ့ကြည့်လိုက်တဲ့အချိန်ကတော့ပုံပြည့်ကြည့်မြင်ကုန်ပြီ။မကြည့်ခြင်းနဲ့စိတ်မတာတွယ်တဲ့စိတ်ကြီးတော့ဖြစ်ကုန်ပြီတကားကြီး။အဲ့ဒီပုံမှာဆင်ញင်လိုက်ပြီတကားကြီး။ဘယ်လိုဆင်ញင်လိုက်ကြလဲ။ခန္ဓာ၅ပါးဆင်ញင်လိုက်။ဆင်ញင်ပုံနေနော်။ဩဒီခန္ဓာအတုဘကလွတ်တော်မယ်တကားကြီး။အတုဘကလွတ်တော်မယ်။အဲ့တော့ဆင်ញင်ပုံဆင်ញင်နေနေဘယ်ဟာဆင်ញင်လိုက်တယ်။ခန္ဓာ၅ပါးကိုဆင်ញင်လိုက်။ဩမြင်နေတဲ့ဥစ္စာကြည်သာဘုရားဟောထားတယ်ယူပက္ခန္ဓာဝေဒနာတင်ညာသင်္ခါရဝင်ချင်းနာမ်ခန္ဓာလေးပါယုတ်တရားခန္ဓာ၅ပါးယုတ်နဲ့နာမ်နဲ့2ပါးနာယုတ်နဲ့နာမ်နဲ့2ပါးခန္ဓာ၅ပါးယုတ်နာ2ပါးဒါပဲရှိတဲ့ဥစ္စာကိုခန္ဓာ၅ပါးကဘယ်လိုလဲဆင်ញင်လိုက်တယ်တခါကြီးဆင်ញင်လိုက်ပါဩအယုစုကြီးပေါ်လာတော့အယုမြင်လိုက်တာယူပက္ခန္ဓာအယုရဲ့လို့ခံစားကြဝေဒနာခန္ဓာအယုရဲ့လို့ပညာပိဋ္ဌာသင်ညက်ခန္ဓာအယုကိုဆွဲလန်းပြီးတော့နေတာကသင်္ခါရခန္ဓာအယုကိုခံစားလိုက်တာကဝိညာဉ်ခန္ဓာအယုကြီးငါဥပါဒါဖြစ်နေပါလားသိပြီအယုဥပါဒါဖြစ်နေပြီပုဒ္ဓါကြီးပေါ်လာတော့ပုတ်တယ်လို့တခါမြင်မြန်ပြီးတခါကြီးပုဒ္ဓါကြီးပေါ်လာတော့ပုဒ္ဓါကြီးမြင်တာယူပက္ခန္ဓာပုတ်တယ်လို့ခံစားကြဝေဒနာခန္ဓာပုတ်တယ်လို့ပညာပိဋ္ဌာသင်ညက်ခန္ဓာပုဒ္ဓါကိုဆွဲလန်းပြီးတော့ဥပါဒါဖြစ်နေတဲ့သင်္ခါရခန္ဓာပုတ်တယ်လို့ခံစားကြဝိညာဉ်ခန္ဓာခန္ဓာအစဉ်ဖြစ်မနေဘူးလားအယောခန္ဓာ၅ပါးပုတ်တဲ့ခန္ဓာ၅ပါးမဲ၆ပြီးတော့မီးလောင်နေလို့မြင်မြန်ပြီးတခါကြီးမီးလောင်နေတာမြင်တာယူပဲခန္ဓာမီးလောင်တာကိုခံစားကြဝေဒနာခန္ဓာမီးလောင်တယ်လို့သင်ညာပိဋ္ဌာသင်ညက်ခန္ဓာမီးကိုဆွဲလန်းပြီးတော့ဥပါဒါဖြစ်နေတာကအဲသင်္ခါရခန္ဓာမီးရဲ့လို့ခံစားကြဝိညာဉ်ခန္ဓာခန္ဓာ၅ပါးဖြစ်ပြီနော်မိခန္ဓာ၅ပါးပုဋ္ဌခန္ဓာ၅ပါးအယောခန္ဓာ၅ပါးနော်ရေမြုပ်ကြီးဆိုင်ခဲကြီးလို့စူပွက်လာတာမြင်မြန်ပြီရေမြုပ်ကြီးဆိုင်ခဲကြီးစူပွက်တာမြင်တာယူပက္ခန္ဓာရေမြုပ်ကြီးဆိုင်ခဲကြီးလို့ခံစားကြဝေဒနာခန္ဓာရေမြုပ်ကြီးဆိုင်ခဲကြီးလို့သင်ညာပိဋ္ဌာသင်ညက်ခန္ဓာရေမြုပ်ကြီးဆိုင်ခဲကြီးလို့ဆွဲလန်းပြီးဥပါဒံဖြစ်သွားတာကသင်္ခါရခန္ဓာရေမြုပ်ကြီးဆိုင်ခဲကြီးခံစားကြဝိညာဉ်ခန္ဓာအဲ့ဒါခန္ဓာ၅ပါးဖွဲ့ပြီးတော့ဒကာတော်မတွေသိအောင်လို့ဝိပဿနာဘာသာလို့ပြောတာစာမပါဘူးနော်ကြည့်ရမကျင်မဲနဲ့တော့ဒီမှာကြီးကြီးရောင်တော့နဲ့ပတိရောင်ရောင်ဖောင်းရောင်ရောင်တော့မရဘူးနော်ပတိရောင်ရောင်ဖောင်းရောင်ရောင်ရမယ်များထင်လားမရပါဘူးဘယ်တော့မှမရဘူးနော်ခန္ဓာအစဉ်ဖြစ်သွားပြီတခါကြီးအဲ့ဒီတော့မှကြည်သားဩဥပါဒတရားကြီးပါလားငါတင်ညာအလိန်ခန်းနေရပါလားယူပက္ခန္ဓာဝေဒနာတင်ညာသင်္ခါရဝင်ခြင်းနံခန္ဓာလေးပါယုတ်တရားခန္ဓာ၅ပါးသာရှိတယ်ခန္ဓာ၅ပါးသာဖြစ်လာတယ်ခန္ဓာ၅ပါးသာချုပ်သွားတယ်ကြားတဲ့ကနေပြီးတော့တင်ညာကနေပြီးတော့ကြည်သားလိန်ထားတယ်ဟဲ့တင်ညာပဲလို့လိန်ထားတယ်ပုတ်တယ်လို့စင်ညာပဲလို့ပုတ်တာကြီးကိုငါဆွဲလမ်းပြီးဥပါဒခန္ဓာဖြစ်ရအယိုးရဲလို့စင်ညာပဲလို့အယိုးကြီးကိုဥပါဒခန္ဓာငါးပါးဖြစ်ရရေမြုပ်ရေဆိုင်ခဲကြီးစူပွက်တယ်လို့စင်ညာပဲလို့ရေမြုပ်ရေဆိုင်ခဲကြီးဥပါဒခန္ဓာငါးပါးဖြစ်ရမီးလောင်သွားတယ်လို့စင်ညာပဲလို့မီးလောင်သွားတဲ့ခန္ဓာငါးပါးဖြစ်ရဩကြည်စားကြားတဲ့ကနေပြီးတော့ဘာရှိတယ်လဲဝေဒနာစင်ညာသင်္ခါရရှုပ်တကယ်ရှိတာကတော့ယုတ်ဤသဘောတရားနဲ့နာဤသဘောတရားသဘာဝလက္ခဏာ၊သာမြင်ရလက္ခဏာလားရှိပါလား။သဘောတရားပြလားရှိပါလား။ယုတ်ဤသဘောတရားကဘာလဲ။အစဉ်ပြောင်းလဲဖောက်ပြန်နေ။ဉာဏ်ကအစဉ်ပြောင်းလဲညှို့ပြီးခံစားတယ်။ခန္ဓာ၅ပါးဟာဘာလဲ။ကြားတဲ့ကနေပြီးသင်ညာဝေဒနာရဲ့သင်ညာရဲ့သင်္ခါရရှုပ်။အဲ့ဒီဝေဒနာသင်ညာသင်္ခါရကိုပယ်ပလိုက်။ပြောင်းလဲဖောက်ပြန်နေ။ပြောင်းလဲညှို့ခံစားတယ်။ဖောက်ပြန်တာနဲ့ခံစားတဲ့အတုပယုတ်ကိုဖောက်ပြန်တာနဲ့ခံစားတဲ့နာယုတ်ကိုတီးသွား။ခန္ဓာ၅ပါးချုပ်ချုပ်သွားပြီဝေဒနာတင်ညာသင်္ခါရကြားတဲ့ကနံခန္ဓာ၃ပါးပယ်ချလိုက်ပြောင်းလဲဖောက်ပြန်တဲ့ယုတ်ပြောင်းလဲညှုပ်ပြီးခံစားတဲ့နာနာနဲ့ယုတ်တာရှိတယ်ဆိုတော့ကြားတဲ့ကဝေဒနာတင်ညာသင်္ခါရချုပ်ချုပ်သွားပါလေဗျာအတုပလက္ခဏာချုပ်သွားပါပါဖောက်ပြန်တဲ့ခံစားတဲ့နာယုတ်ပဲရှိတယ်ပါပါဗျာအဲ့ဒီဖောက်ပြန်တဲ့ခံစားတဲ့နာယုတ်ပဲရှိတယ်ဆိုတော့ပုတ်တယ်လို့တင်ညာမပြေတော့ပုတ်တော့အယိုးရဲလို့တင်ညာမပြေတော့အယိုးမရှိတော့ဝေဒနာသင်ညာသင်္ခါရချုပ်သွားဘာကြားနေလဲတဲ့ဖောက်ပြန်တဲ့ခံစားတဲ့နာယုတ်ပဲကြာအတုပလက္ခဏာပေါ့ဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့နာယုတ်ကြာနာယုတ်ပဲကြာနာယုတ်ပဲကြာပါလေအတုပယုတ်ချုပ်သွားပြီကကြီးဘာကြားနေလဲတဲ့အတုပသင်ညာပုတ်တယ်အယိုးရဲမီးလောင်နေရေမြုပ်ရေဆိုင်ခဲကြီးစူပွက်တယ်လို့သင်ညာချုပ်သွားပြီကကြီးသင်ညာချုပ်တော့ဝေဒနာပါချုပ်ဝေဒနာချုပ်တော့အဲသင်္ခါရပါချုပ်ဝေဒနာ၊သင်ညာ၊သင်္ခါရ၊နံခန္ဓာ၃ပါးချုပ်သွား။ဖောက်ပြန်တာခံစားတာနာယုတ်ကြံ။နာယုတ်ကြံတယ်။အယိုးရဲ့လို့သင်ညာမပေးတော့အယိုးမဖြစ်တော့။တခါတဲ့ခဏခြေသွား။ခဏခြေသွားတော့အဲ့ဒီခဏခြေတဲ့အပေါ်မှာဘာဖြစ်လာပြန်လဲတဲ့။ဒကာကြီး။ဖောက်ပြန်တဲ့ခံစားတယ်။
ခန္ဓာ၅ပါးဇာဖွဲ့တယ်တခါတည်းကိုမမြင်တော့ဘူးတခါကြီးအတုပါဘယ်တိတိအယုစုတွေလည်းမမြင်တော့ဘူးအတုပါပုံသိုးတာလေးလည်းမမြင်တော့ဘူးအဲရေမြုပ်ရေဆိုင်ခဲကြီးစုပွက်ထားလည်းမမြင်တော့ဘူးတလောကလုံးကြည့်လိုက်ဆိုရေမြေတော်တောင်သမုတ်တရားကြည့်လိုက်ရင်တခါတည်းမျက်စိတမိတ်လက်ရက်တစ်ပြက်လက်တစ်တွက်ကလေးနဲ့တဖွာဖွာပြိုပြက်နေသဲပုံကြီးလောက်ချသလိုခန္ဓာကိုယ်ကြီးမမြင်တော့ဘူးတခါလေကိုယ်ခန္ဓာကိုယ်ကြည့်လိုက်တော့ဘွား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 သဲပုံကြီးလောက်ချတယ်ဓကမာတွေကြည့်လိုက်လည်းသဲပုံကြီးလောက်ချသလိုဓကာတွေကြည့်လိုက်လည်းသဲပုံကြီးလောက်ချသလိုကျောက်စင်းလူဖရာတွေကြည့်လိုက်လည်းသဲပုံကြီးလောက်ချသလိုရွှေတော်ဖရာတွေကြည့်လိုက်လည်းသဲပုံကြီးလောက်ချသလိုရေမြေတော်တောင်သမုတ်တရားအကုန်လုံးဘပရမအနုမြုံမောက်လောက်ရှိတဲ့ယုတ်ကလာပအမုံလေးတွေသဲပုံကြီးလောက်ချသလိုတဖွာဖွာပြိုပြက်နေတဲ့ယုတ်ကလာပအမုံလေးတွေယုတ်ယုတ်ချင်းထိကြိုက်ပြီးဖြင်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 းဒီအသာနေကြားနေရတယ်ယုတ်ယုတ်ချင်းထိကြိုက်ပြီးတော့တခါလေပြိုပြက်နေတာမှန်ပါဗျာကပ္ပရိနာကကြားတယ်မှန်ပါဗျာတခါလေပြိုပြက်နေတာမှန်ပါအဲ့ဒီလိုသိရမှာဒီလိုမမြင်မဲနဲ့ကိလေသာမခေါင်းကိလေသာမပယ်နိုင်ဘူးမိမမြင်လို့ကိလေသာပယ်နိုင်မှာမပယ်နိုင်ပါဘူးယောက်ျားမြင်လို့ကိလေသာပယ်နိုင်မှာမပယ်နိုင်ပါဘူးကိုယ်မြင်လို့ကိလေသာပယ်နိုင်မှာမလားအမငါတို့သိပြီပဲလို့ဆိုတော့မြင်တော့မိမမြင်ယောက်ျားမြင်ကိုယ်မြင်ဝဲမြင်နှောင်းမြင်ချက်မြင်ဒီလိုအမြင်မျိုးကတော့ဒီမဲ့လူကလေးနဲ့သေလူတယောက်မှမဖြစ်ဘူးမှန်ပါဗျာမစပြောအမြင်သိပြီရောပေါ်များတော့မနေကြနဲ့လှုပ်ကြနော်မြင်ရမှာကဒီလိုမြင်ရပါဝိပဿနာဆိုတဲ့ဥစ္စာအထူးဘုရားကဝိပဿနာပြောထားတာမကျင်မဲနဲ့ရတယ်ဆိုတဲ့တရားမဟုတ်ဘူးရနိုင်ပါဘူးရှင်းလက်ထက်ကလဲလုံးမြပွင့်သွားတဲ့ဘုရားကြီးကျင်းလို့ရတာကျင်းလို့ရမကျင်မဲနဲ့ရတယ်ဆိုတာအတကားပြောတာကျင်းမှရတယ်တရားနော်အဲ့တော့တကကြီးမျက်စိတမိတ်လျှက်တပြက်လက်တတွက်ကလေးနဲ့ယုတ်ငါးတော့နာဂရီတလိဖရားဟောထားတယ်အဲ့ဒီယုတ်ကလာပရေတွေကြည့်လိုက်လဲရေအမုတ်ပဲမိတွေကြည့်လိုက်လဲမိအမုတ်မိရဲ့လို့ခေါ်ကြမရှိဘူးရေတွေရဲ့လို့ခေါ်ကြမရှိဘူးသစ်ပင်ကြည့်လိုက်ပြန်လဲအမုတ်တွေယုတ်ကလာပလေးတွေဘွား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 တဲပုံကြီးလောင်ချလို့အဲ့လိုမြင်ကြယုတ်ကလာပအမုတ်လာမြင်ရတယ်သစ်ပင်မမြင်ဘူးအဲ့လိုတဘွားဘွားမြင်တော့မှဩလောကလောကဘာမှမရှိပါရေမြေတော့တောင်သမုတ်တရားလူရဲ့နတ်ရဲ့ဘာမှမရှိပါကြည့်သာတလိ္ဆာပိတ်တာငရဲတလိ္ဆာပိတ်တာငရဲအသူရကဲဘာမှလည်းမရှိပါတခါတည်းတလောကတာလုံးဘာရှိလဲယုတ်ကလာပအမုံနေတာရှိပါမှန်ပါဗျာတဖွားဖွားပြိုပြက်ပြီးယုတ်ကလာပချင်းယုတ်ကလာပချင်းထိကဲ့ပြီးတပြားမြန်းနဲ့ပြိုပြက်နေတဲ့သဘောတရားသာရှိပါမှန်ပါဗျာမိမလည်းမရှိပါဘူးမှန်ပါဗျာယောက်ျားလည်းမရှိရှင်တာလည်းမရှိဒူလာလည်းမရှိရေမြေတော့တောင်မရှိကြောက်စင်းသူဖရာမရှိရွှေတော်ဖရာမရှိကြောက်မရှိကံမရှိသီလရှင်မရှိမိမမရှိယောက်ျားမရှိဖိုးသူတော်မရှိကြီးစီမရှိအသာမရှိမွေးတာမရှိပုတ်တာမရှိအကုန်ဘာမှမရှိပါလားဆိုတော့ပြင်းငင်ကလေးပြင်းညာကျဲသွားပြီပြင်းငင်ကလေးဖြစ်သွားပြီခေါ်စရာသမုတ်စရာမရှိဘာကိုခေါ်စရာသမုတ်စရာရှိတယ်လဲတဲ့မျက်စိတမိတ်လျှက်တပြက်လက်တတွက်ကလေးနဲ့ယုတ်ကလာပတပွားပွားပြိုပြက်တဲ့ယုတ်ကလာပအမုံလေးပါပါမြင်စရာရှိတယ်ညွတ်စရာနာညွတ်အလုပ်ပါယုတ်ချုပ်သွားချုပ်သွားအဲ့ဒီပေါ်မှာယုတ်ကလာပအမုံလေးပေါ်မှာခန္ဓာ၅ပါးဆင်ကျင်လိုက်တယ်တကကြီးဘယ်လိုခန္ဓာ၅ပါးဆင်ကျင်လိုက်လဲဩမြင်လိုက်တယ်မြင်တာယုတ်ကလာပအမုံလေးမှာငါဖယားကတော့ယုတ်ကလေး၅တောင်ကိုဟောတယ်ငါမြင်တာကတော့များတာပဲသိမကြီးနိုင်ပါလားများတာပဲငါသိရတယ်ဖယားကယုတ်ကလေး၅တောင်နာကလေးသိချုပ်ပြောက်ဖြစ်ဖြစ်တယ်လို့ဖယားဟောပါလားယုတ်ကလေး၅တောင်တော့ဖယားဟောလို့သိပြီနာဂရီသလိန်ကဘယ်လိုလဲယုတ်ကလာပအမုံပေါ်ကြည့်နာဂရီသလိန်ကဘယ်လိုလဲအဲ့လိုကြည့်လိုက်တဲ့အချိန်ကကျတော့ယုတ်ကလာပအမုံပေါ်ဆင်ကျင်လိုက်တဲ့ခန္ဓာ၅ပါးမြင်တာယူပက်ခန္ဓာယုတ်အမုံလေးမြင်တာယူပက်ခန္ဓာအမုံလေးရဲ့လို့ခံစားလိုက်တာဝေရณะခန္ဓာအမုံလေးရဲ့လို့သိညာပိဋကသိညက်ခန္ဓာအမုံလေးကိုဆွဲလန်းနေတာကသင်္ခါရခန္ဓာအမုံလေးရဲ့လို့ခံစားလိုက်တာဝိညာဉ်နဲ့ခန္ဓာအော်ယုတ်ကလေး၅တောင်နာဂရီသလိန်ကယုတ်ကလာပအမုံတမုံပေါ်မှာယူပက်ခန္ဓာဝေဒနာတင်ညာသင်္ခါရဝင်ခြင်းနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးတထတိဖြစ်ပြီးချုပ်ပေါ်တယ်။ဒါကြောင့်မလို့ယုတ်ကလေး၅တော့နံကလေးသိခရဟောတာတက်မှန်ပါလား။သိပြီ။ကြည်လား။အဲ့ကြတော့ယုတ်ကလာပတမုံပေါ်မှာခန္ဓာ၅ပါးခန္ဓာ၅ပါးအစဉ်ဖြစ်နေတဲ့ဒုက္ခသစ္စာကြီးမြင်ပြီတခါကြီး။မှန်ပါဗျာမြင်ပါပါ
ကြောက်ပြီမြတ်တိတမိတ်လျှက်တပြက်ကလေးနဲ့လက်တွက်ကလေးနဲ့များလောဘစိတ်ကလေးနဲ့များစိတ်တစ်ခဏလေးနဲ့ချုပ်လိုက်ပြီဆိုရင်ငါခံလို့မကုန်နိုင်တော့ဘူးဒါကြောင့်မလို့ဖျားဟောတာကိုလူသေးလို့လူမဖြစ်ဘူးဆိုတာအပေဘုံတစ်ခါကြာသွားတဲ့ပုံကဟာဖြစ်လူပြန်ဖြစ်တယ်နတ်ဖြစ်တယ်ပြန်မဖြစ်တယ်ငါဖျားမဟောနိုင်ဘူးဆိုတဲ့ဥစ္စာတွေဖျားဟောတာတက်မှန်ပါလားမျက်စိတမိတ်လျှက်တပြက်ကလေးနဲ့အမြင်မှအသိမှရရင်ရအမြင်မှအသိမှနဲ့များအယောနီသောမနတိကာရနဲ့များနှလုံးသွင်းများမှားလိုက်ပြီဆိုလို့ရှိရင်ဖြစ်ရုပ်ကလေး9000နံကလေး3000ခါလို့ကုန်တိုင်းပွဲရာမရှိတော့ပါလားဆိုပြီးတော့အဲ့ဒီမှာရုပ်ကလာပအမုံလေးပေါ်မှာဒုက္ခသစ္စာမြင်ပြီးတခါကြောက်ပြီးတခါကြီးကာမခိလေသာတော့ပယ်ပြီမမြင်လို့ပယ်တာရုပ်ကလာပလေးမြင်နေတယ်နော်မမြင်လို့ပယ်လိုက်ပြီမျက်စိတမိတ်လျှက်တဲ့ပြက်လက်တွေကရုပ်ကလေး9000နံကလေး3000ချုပ်ချောက်ဖြစ်ပြနေတဲ့ရုပ်ကလာပအမုံလေးပေါ်မှာခန္ဓာ5ပါးဖြစ်ပြီးခန္ဓာ5ပါးချုပ်တဲ့တရားကိုမြင်ပြီးဒုက္ခသစ္စာမြင်ပြီအဲ့တော့အနာဂတ်ကြီးများရုပ်ကလာပအမုံပေါ်မှာဇာတိမြင်တော့ကြောက်ပြီးတခါကြီးဘာကြောင့်မြင်လဲတဲ့အဲဒါကြောင့်ဖျားဟောထားတယ်တကကြီးနော်ဘာနဲ့ဥပမာပေးထားလဲတဲ့လူသေးလို့ရှိရင်လူမဖြစ်ဘူးဆိုတာနော်အပေပုံများတခါကြတာဒါကြောင့်မလို့အခုလာရောက်တဲ့တကကြီးကမှဒီကျင့်ညာအထုတ်ကြဘာလို့အသိပေးပါနဲ့နော်ဘာကြောင့်အသိပေးလဲဆိုတော့အပေပုံများယောနီသောမနတိကာရနှလုံးသွင်းမှန်ရင်ကိစ္စမရှိဘူးအယောနီသောမနတိကာရမှားတော့နှလုံးသွင်းလိုက်ပါကအပေပုံများချသွားပြီဆိုလို့ရှိရင်ဖျားကဥပမာပေးတာဘာနဲ့ဥပမာပေးထားလဲလမုတ်တရားပင်လေကြီးရှိတယ်မဟုတ်လားခင်ဗျာရှိပါတယ်ခင်ဗျာအပေါက်ရှိတဲ့တဘောပေါက်တစ်ခုပြစ်ချလိုက်ပြစ်ချလိုက်ပါခင်ဗျာချလိုက်ပြီလားခင်ဗျာပြစ်ချလိုက်ပါခင်ဗျာပင်လေတဲ့ကိုအပေါက်ရှိတဲ့တဘောတုံးကြီးတဘောက်သေးရှိတဲ့တဘောတုံးကြီးဟာလိုက်ရိုက်တိုက်လေလာတိုက်မှာလွင့်ညင်လွင့်လွင့်ညင်သလိုလွင့်သွားခြင်းလို့သွားနေတဲ့တဘောပေါက်မဟုတ်လားခင်ဗျာမျောခြင်းဟာမျောခြင်းဟာမျောပါနေတဲ့တဘောပေါက်အဲ့ဒီပင်လေအလေကောင်မှာအနှစ်တရားကြမှာလက်ကန်းလေးကအနှစ်တရားကြမှာရည်ပေါ်ကိုတချိန်တချိန်ထထားပေါ်တဲ့တကကြီးအတက်ရှိဖို့တက်လာအနှစ်တရာကြမှာလက်ကန်းလေးဟာရည်ပေါ်ကိုတက်တချိန်တက်လာသဘောပေါက်ကြီးကလည်းလေလာတိုင်းလွဲ့လှမ်းရိုက်တိုင်းလွဲ့နေတာမျောခြင်းဟာမျောပါနေတဲ့သဘောပေါက်နာအဲ့ဒီသဘောပေါက်အဲ့ဒီဟာအနှစ်တရာကြတော့တချိန်ထပေါ်လိုက်တော့တကကြီးမျောခြင်းဟာမျောနေတဲ့သဘောပေါက်ရှိတဲ့သဘောတုံးတစ်ခုဟာသဘောပေါက်တစ်ခုရှိတဲ့အပေါက်တစ်ခုရှိတဲ့တဘောကြီးဟာလက်ကန်းလေးကအနှစ်တရာမှတစ်ချိန်ချပေါ်လိုက်တာအဲ့ဒီအပေါက်ကဲလေဘင်းလေးစော့တယ်မှန်ပါဘုရားကဟောတာအေးငါဤချစ်သားများမှန်ပါပုဂ္ဂိုလ်တော်ဝါဒီသေကုံသောပုဂ္ဂိုလ်တော်ဝါဒီအပေပုံကြသွားတဲ့ပုဂ္ဂိုလ်တွေအဲလူလားဖြစ်တယ်နတ်ဖြစ်တယ်ဗြဟ္မာဖြစ်တယ်လို့ငါဘုရားမဟောနိုင်အပေပုံကြသွားတဲ့ပုဂ္ဂိုလ်အပြင်အဲပင်လေထဲမှာတဘောပေါက်တစ်ခုရှိတဲ့အနက်ကလက်ကန်းလေးသာတဘောပေါက်ကိုဝယ်နိုင်ပွဲရာရှိရဲ့အပေပုံကြားသွားတဲ့ပုဂ္ဂိုလ်လူပြန်ဖြစ်တယ်နတ်ဖြစ်တယ်လို့ငါဘုရားမဟောနိုင်တော်ဘူးဘယ်ဟောနိုင်တော်မလဲမျက်စိတမိတ်လျှက်ရတဲ့ပြက်လက်တွဲတကလေးနဲ့စိတ်တခဏလေးနဲ့ရုပ်ရင်ငါတော်နံကလေးသသိန်းကခံလို့ကုန်နိုင်ပါဝယ်ရာရှိသေးလားအဲ့ဒါအကြောင်းလို့အရိယာသူတော်ကောင်းများကဒါကိုကြောက်တာမြင်လိုက်တယ်လောဘစိတ်ဖြစ်သွားမယ်ဒေါသစိတ်ဖြစ်သွားမယ်မောဟစိတ်ဖြစ်သွားမယ်အဲ့ဒီစိတ်တွေစိတ်အစင်ခံရလိမ့်မယ်ယက်စီတပိလောဘစိတ်နဲ့လဲစိတ်အစင်ခံရမယ်ဒေါသစိတ်လည်းခံရမယ်မောဟစိတ်လည်းခံရမယ်မာနစိတ်လည်းခံရမယ်လောဘစိတ်နဲ့စိတ်တခဏလေးနဲ့ရုပ်ကလေး9000နံကလေးသသိဒေါသစိတ်နဲ့ရုပ်ကလေး9000နံကလေးသသိမောဟစိတ်နဲ့ရုပ်ကလေး9000နံကလေးသသိမာနစိတ်နဲ့ရုပ်ကလေး9000နံကလေးသသိခံလို့ပုံနိုင်ပါဦးမလားပုံနိုင်ပါဗျာဖျားတွေပွင့်လို့လဲအပေပုံကလွတ်ပါအောင်မလားဘယ်တော့မှမလို့အဲ့ဒါကိုအနာဂတ်ကြီးကအဲ့ဒီရုပ်ကလာပါအမုံလေးပါဇာတိတရားကြီးမြင်လို့မျက်စိတမိတ်လျှက်ရတဲ့ပြက်လက်တွက်ယုံကလေး9000နံကလေးတသိချုပ်ပြောက်ပြက်ပြက်တဲ့ဇာတိတရားကြီးကိုမြင်လို့အဲ့ဒီပေါ်ဒုက္ခသစ္စာမြင်ပြီးကြောက်လာပြီကြောက်ပြီတကကြီးကြောက်သွားပါဘူးအဲ့ဒီလိုမြင်ရပါဒီလိုမမြင်မဲနဲ့ရပါမလားမမြင်ရပါဘူးမရဘူးနော်ခန္ဓာ၅ပါးဖြစ်တာပြီးတော့တခါတချို့နေတာပဲတခါကြီးခန္ဓာ၅ပါးဖြစ်လိုက်ခန္ဓာ၅ပါးချုပ်လိုက်ခန္ဓာ၅ပါးဖြစ်လိုက်ခန္ဓာ၅ပါးချုပ်လိုက်အဲ့ဒီလိုဖြစ်နေတာအဲ့ဒါကြောင့်မလို့အခုလာရောက်တဲ့တခါဒကမတွေဒီမဲ့အရေးကြီးဆုံးအချက်ကဘာလဲတဲ့ခုနကတော့ပြောတဲ့ပုံလားတခါကြီးဟမ်သုတမယညာစေနာမယညာဘာဝနာမယညာမဲ့ညာသုတမယညာကိုလည်းဘာဝနာမယညာရဲ့လို့ထင်တယ်ဟမ်သုတမယညာကိုလည်းမဲ့ညာလို့ထင်တယ်အထင်ကြီးမနေကြနဲ့အထင်ကြီးတာကိုပြောပြရအောင်မလားမင်းပါဘူးအထင်ကြီးတာနော်သုတမယညာဖြစ်နေတာနဲ့အဲ့တော့သုတမယညာဖြစ်တဲ့ဟာနဲ့ဘာဝနာမယညာရပြီးမဲ့ညာဖြစ်တဲ့ပုံကိုအကြောင်းအကျိုးလေးကိုတင်ပြီးတော့သဘောလေးပေါက်အောင်ကိုတင်ပြမယ်တကကြီးနာတကကြီးဟိုတုန်းကတကကြီးတို့ကြားမှုမှာဝတ္ထုတွေပါလေဖတ်ဖို့ဘူးလားဖတ်ဖို့ပါလေခင်ဗျာ
သိန်းဒေဝိကာမေမဟုတ်လေဦးလာမပညာရှိသုခမိန်လို့ဝိဓိမင်းညာမခေါ်ဘူးလားမှန်ပါတယ်ဗျာအမိခံထားပါအမိခံထားသိန်းဒေဝိကာမေမဟုတ်လေဦးလာအမတ်ကြီးဟာဖြင့်ပညာရှိအမတ်ကြီးတွေပညာရှိသုခမိန်ကြီးတွေလကကတလကိုဆိုချင်း1500စားထားတဲ့အမတ်ကြီးတွေမှန်ပါအမိခံကြီးတွေ1500စားထားနော်လကကောင်းကောင်းနဲ့တခါတည်းကိုအဲပညာရှိကြီးတွေဟိုးတယ်ပညာရှိတဲ့သိန်းဒေဝိကာမင်းမဟုတ်လေဦးသားအမတ်ကိုအဲဝိရိမင်းကြီးယုံတယ်မှန်ပါသူကငကိုပင်ကိုဟိုးတခါကြီးအထင်ကြီးနေပါအထင်ကြီးနေတယ်ဝိရိမင်းကြီးကသိန်းဒေဝိကာမင်းမဟုတ်ပညာရှိသူခမိန်ကြီးတယ်လို့အထင်ကြီးနေတယ်နော်အဲ့တော့နောက်မှရောက်လာတဲ့တောစနဖုတ်ကနေပြီးတော့သထေးသားတယောက်ကိုကောက်ပြီးမွေးထားတဲ့မဟောတထားပညာရှိသူခမိန်တော့ဒါအထင်သေးတယ်အထင်မကြီးဘူးအထင်မကြီးတော့တခါကြီးဥပမာပြောင်းပြောတာနော်ဥပမာတင်စားပြောတာသုတမယညာနဲ့ဘာဝနာမယညာနဲ့စိန်နာမယညာနော်အဲ့တော့သုတမယညာကိုဘာဝနာမယညာနဲ့မဲ့ညာထင်လို့ထင်အဲ့ဒါထင်မိမှာဆိုလို့နော်တတိပေးတာအဲ့တော့ဝိရိမင်းကြီးကတခါတည်းကိုသိမ့်တယ်ဝိကာမင်းမဟုတ်ကောပညာရှိသုခမိန်ကြီးရဲ့လို့တခါတည်းကိုလကကောင်းကောင်းပေးထားတယ်1500မဟာတထာသုခမိန်ကနောက်မှရောက်တာဟုတ်ပါဘူး။နောက်မှရောက်တော့ပညာရှိသုခမိန်မေးတယ်မသိတာလေဘူး။မသိတာလေတော့တကကြီးရဲ့ဝိရိမင်းကြီးနန်းတွဲမှာရှိတယ်တကကြီး။ဝိရိမင်းကြီးနန်းတွဲမှာဘာရှိလဲဆိုရေကန်တကန်ရှိ။ရေကန်တကန်ရှိတယ်ဟာနဲ့ကရေကန်ပေါ်မှာထမ်းပင်တစ်ပင်လည်းရှိ။ထမ်းပင်တစ်ပင်ပေါ်မှာကြီးလိုက်ကလည်းရှိ။ကြီးလိုက်ကရှိတော့ကြီးလိုက်ကအဲ့တော့တကကြီးစုံရဲတကောင်ဟာဟိမွန်တာတော်ကနေပြီးသွားပြီးတော့တောင်ချင်းရင်မှာတခါတည်းကိုအသားတက်မှတ်လို့ကောက်တယ်ပြီးထိုးဆုပ်တာပါလေတဲ့ပရမညာကြီးပရမညာကြီးကိုသားတက်မှတ်ပြီးတော့တခါစုံရဲတကောင်ဟာထိုးဆုပ်တာထိုးဆုပ်လာပြီးတော့တခါတည်းပြန်ပြီးတော့သူပြန်သန်းလာတဲ့အချိန်ခါမှာထားမယ်ပေါ်မှာအသိုက်တွေ့တဲ့အချိန်ကဒီအသိုက်တဲ့ကြတော့ဒီသားတက်သူစားမလို့ဆောင်ရဲခိတ္တအဖိုက်ဆဲနားလိုက်ပြီးတော့ဗရမယာလုံးကြီးကိုချလိုက်ပြီးတော့တခါတည်းစားတဲ့မှလို့သူစားတော့မှာဘို့တခါကြီးစားတော့မှာဆိုတော့တခါတည်းစားလို့မရတော့ဘူးမာတော့အဲဆောင်ရဲကြီးကစားတဲ့မဟုတ်မှသိတော့ပြန်သွားသွန်တိုက်ခဲမှာဗရမယာကြီးကြာနေဗရမယာကြီးကြာနေတော့အဲ့တော့နန်းတွင်လျှောက်ပြီးတော့ရေကန်ပေါ်မှာကစားတဲ့ပုံကိုယ်တွေကမွန်တဲ့တော့တဲ့အချိန်ခါမှာရေကလည်းကြည်တာကိုတကကြီးရေကြီးနေတဲ့အချိန်ခါမှာတကကြီးရေကန်ထဲကနေပြီးကြီးလိုက်သေးကဗရမယဟာရေကန်ထဲမှာအရိပ်ထိုးနေတယ်တကကြီးအရိပ်ထိုးနေတယ်နော်အရိပ်ထိုးနေတာနော်အရိပ်ထိုးနေတော့တကကြီးရေကန်ထဲမှာအရိပ်ထိုးနေတော့ရေကန်မှာသွားတဲ့လူအပေါင်းတွေ့ကြအဲ့တော့တွေ့ကြတဲ့အချိန်ခါကျတော့ဝိရိမင်းကြီးသွားလျှောက်ဝိရိမင်းကြီးသွားလျှောက်တဲ့အခါဝိရိမင်းကြီးဖတ်တော်မူလာပြီးတော့ရေကန်ကိုရှူစားတယ်တကကြီးရှူကိုတော်တိုင်းရှူစားဟာဟုတ်ပါလားဗရမယာကြီးပဲဧကန္တဒီဗရမယာဟာပြင်တာအဲသိမ့်ဒေဝိကာမင်းမဟုတ်လေဦးသားအမတ်ကိုခေါ်ပြနေပါပဲအဲ့တော့မှသိမ့်ဒေဝိကာမင်းမဟုတ်လေဦးသားအမတ်ကိုခေါ်တယ်အာကိုရကြီးနဲ့ခေါ်အာကိုရကြီးနဲ့ခေါ်ပြီးတော့တခါတည်းရေကန်ထဲကလက်ညှိုးထိုးပြတယ်လေဒီဝိကာမင်းမဟုတ်လေဦးသားအမဖောင်းဝင်တွေ့တာမှန်လားပါဗျာတွေ့ပါတယ်ဗျာအဲ့ဒီရေကန်တဲ့ကဗရမယာကိုအလင်းအမြောင်သိမ့်ဒီဝိကာမင်းမဟုတ်လေဦးသားအမ၄ယောက်သာရူညီမြရအောင်ငါ့ကိုဆက်လာရမှန်လားပါဗျာဆက်တာပါတာဝင်ကြီးကဆက်တာပါမယ်ဗျာရနိုင်ပါမလားသိမ့်ဒီဝိကာမင်းရပါမယ်ဗျာတာဝင်မှာယူပါမယ်ဟိုမှာမြင်းနေတာကိုဗရမယာကြီးရေကန်ထဲမှာမြင်းနေတယ်မြင်းနေအဲ့တော့တခါတည်းရေကန်ထဲကိုတခါတည်းကိုဗရမယာကြီးမြင်တော့အဲ့တော့ဝိဓိမင်းကြီးနန်းဝင်ပြောင်းဝင်သွားပြောင်းဝင်သွားတဲ့အချိန်ခါကျတော့အားချင်းလုတ်ပြီးတခါကျတိုက်သူပြေသားလူအများကိုမောင်းကြည့်နေခါအားချင်းဝင်ခဲ့ရမယ်တဲ့အိမ်ကြီးတယောက်မြို့ပြင်ပြပြင်နေတခါတည်းလျှောက်ပြီးမောင်းကြည့်နေခါတယ်မောင်းကြည့်နေခါလိုက်တဲ့အချိန်ကမြို့သူမြို့သားနေသူနေသားပြသူပြသားတွေတခါတည်းကိုတခါတည်းအင်းဟေးဘုံနေနဲ့ဝင်ခဲ့ရမယ်မောင်းကြည့်နေခတ်တာပေါ့ဘုံနေနဲ့ဝင်ခဲ့ရမယ်ရေပက်ရလိမ့်မယ်အကုန်လုံးမြို့ပြမြို့ပ
ပြလေးပြတခါတဲ့ကိုမောင်းကြည့်နေခတ်လိုက်တော့တခါတဲ့လူဟာပြအများကြီးဝင်တာပေါ့တခါကြီးအာနာနဲ့ခိုင်းလိုက်တာသိန်းဒေဝိကာမင်းမဟုတ်လင်းဦးသားအမဟာတိုင်းလူပြည်သားလူအများကိုပြလေးပြညို့လေးညို့တခါတဲ့ပြလေးပြရှိတဲ့တိုင်းလူပြည်သားလူအများကိုအမိန်တော်သတ်မှိုက်တခါတဲ့ဘုံနေယူပြီးလာတာပဲတခါကြီးလာရပေးတခါတဲ့သိန်းဒေဝိကာမင်းမဟုတ်လင်းဦးသားအမကလာကကောင်းကောင်းစားပြီး1500စားတယ်အမကြီးကြီးနော်အမကြီးကြီးတွေအဲ့ဒီအမကြီးကြီးတွေကတခါတည်းကိုတိုက်သူပြည်သားကိုဖိတ်မှန်တကခေါ်ပြီးတော့တခါတည်းကိုဟောက်မှာရေကန်ထဲမှာတွေ့လာဗရမ ्या အဲ့ဒီဗရမ ्या လိုချင်လို့တိုက်သူပြည်သားပက်ကြသားဆိုပြီးတော့တခါတည်းသူတို့ရဖို့ဟာတိုက်သူပြည်သားတွေကပြေးပဲ့ရအာနာနဲ့ခိုင်းအာနာနဲ့ခိုင်းလိုက်တော့တခါတည်းတိုက်ကြည့်ပြည်သားဒီတခါတည်းပက်ရတော့တာပေါ့လူကနဲမမနဲပဲပြာနေပြဆိုတာနဲတာမှမဟုတ်ပဲအခုကပြာပြတောင်ရှိပါမလားဒီလူမရှိပါဘူးဟိုမှာငရေပက်တဲ့ပုံကပြာနေပြပြာနေပြလူနဲမှာမဟုတ်ဘူးအဲ့တော့ရေကနဲ့ဆင်းပြီးပက်လိုက်တာတခါတည်းကိုရေကုန်းရောတခါကြီးတခါတည်းပြာနေပြလူဒီလည်းချွတ်နေနှလုံးတခါတည်းကိုရေလည်းခန့်သွားရောတခါကြီးကုန်းသွားရောကန်ထဲကရေကုန်းသွားတော့ဘယ်မများမတွေ့တော့မတွေ့တော့ชั่วเน็ดติชาเรชั่วเน็ดติป่วยชาเรลูกเรตะคาเรปะเนปะลูกเรตะคาเรแม่มาดิย่อตะกาดิย่อบ่ตะคาทำไมดิชั่วนี่เปตะกาดิแลชั่วนี่เปจ้วยลูกผิดกุนดาบ่ตะกายาชั่วอนูลูกผิดปิ๊ดตะคาเรเยเปยาดากามอทำไมดิเอ็งจีดิปะโซดิชั่วนี่ก็เปดากะตะเมียวเนาะมอดากะตะพงชั่วเปดากะตะนีเนาะตะคาเรต้ายหนูปี่ดาดิซี้แยบ่กุมูล่ะตะกายิซี้แยบ่ปะระเมียเลยบ่อยากบ่อยากဝိရေမင်းကြီးကအာကိုတာကတိမ့်တဲ့ဝိကာမင်းဘုကလေးဦးသားအမကအာကိုတယ်အဲ့ဒီတော့မှဆရာတို့မရတော့မှတိမ့်တဲ့ဝိကာမင်းဘုကလေးဦးသားအမသွားပြီးတော့ဝိရေမင်းကြီးလျှောက်တယ်တခါကြီးဘယ်လိုလျှောက်လဲမှန်လားပါဗျာကျွန်တော်မျိုးများဟာဖြင့်ရေကမှာပြလေးပြကပုံကိုဒီခေါ်ပြီးပက်လိုက်တဲ့ဥစ္စာရေသာခန့်ပြီးတော့နွန်နဲ့ရှာပြီးတဲ့မရပါဗျာတခါတည်းကိုအဲ့တော့မှဝိရိမင်းညာတဲငါကိုတိုင်းလောက်ရရပါပဲအတင်တို့အားကိုတဲ့ဥစ္စာမရဘူးအားကိုမတာအဲ့တော့သိတဲ့ဝိကာမင်းကိုလင်းဦးသားအမတ်ကိုဝိရိမင်းကြီးကကျင်းလာကကောင်းကောင်း1500စားပြီးတော့ဗရမ ्या ကိုရအောင်မယူနိုင်ဘူးဆိုပြီးတော့တခါတဲ့ဝိရိမင်းကြီးကကျင်းကျင်းရောလာကက1500ဟုတ်လာကကောင်းကောင်းစားလာကကောင်းကောင်းစားပြီးတော့အဲငါဗရမ ्या ရအောင်လုပ်မပေးနိုင်ဘူးဆိုပြီးတော့တခါတဲ့ကိုဝိရိမင်းကနေပြီးတော့အမတ်ကြီးသိမ့်ဒေဝိကာမင်းကိုလေဦးသားအမတ်ကိုတခါတည်းချိန်တာမျက်နှာလေးကြီးစီးပဲတော့ကလေးကြီးတာအဲ့ဒီတော့မှလက်ဦးတော့ကတော့သိမ့်ဒေဝိကာမင်းမကုတ်လေဦးသားအမတ်အထင်ကြီးတဲ့ဝိရိမင်းပါပါဗျာအထင်ကြီးတယ်ပါပါဗျာနာအဲ့ဒီတော့နောက်ကြတော့မတက်တာတော့တတိယတတိယတော့ဩနာဤသားတော်မောသတာရှိပါလေဟဲ့သားတော်မောသတာရှိတော်မြန်မြန်သွင်းသားတော်မောတာရှိတော့မြ мян သွင်းဆိုတော့တခါတည်းသွင်းတာသွင်းရတာပါသားတော်မောသလားငါသိမ့်တယ်ဝိကာမင်းဘုလေဦးသားအမတ်တို့ဒီငါအိနန်းတွင်တဲ့ကရေကန်ထဲမှာငါကိုတော်မြတ်ရှုစားတဲ့အချိန်ကဗရမ ्या ကြီးကအတိုင်းသားပေါ်နေတယ်တွေ့နေရတာသိမ့်တယ်ဝိကာမင်းဘုလေဦးသားအမတ်ရေကန်ပက်ပြီးရှာလို့ဗရမ ्या ပြောက်သွားတယ်ဗရမ ्या မရဘူးသားတော်မောသလားအဲ့ဒီရေကန်ထဲကဗရမ ्या ကိုငါ့ကိုလင်းမြန်စွာဆက်နိုင်ပါဗလားသားတော်မောသလားမှန်လားပါဗျာဘိုးကတော့စဉ်းစားသေးတယ်စဉ်းစဉ်းစားစားလို့ဟာပညာရှိမှန်လားပါဗျာတရက်လောက်နားလိုက်ပါဦးဗျာဘုရားတပည့်တော်သွားပြီးတော့ရှုစားပါဦးမယ်ဗျာကြည့်ပါဦးမယ်ဗျာဘုရားတပည့်တော်သွားကြည့်ပြီးတဲ့အချိန်ခါမှာနာသားတော်မောသလားယူရပါမယ်ဆိုလို့ရှင်ဖခင်ပြည့်တော်ရပါစီမယ်ဗျာတပည့်ဘုရားသားတော်သွားပြီးတော့ကြည့်ရပါဦးမယ်ဗျာစွန်းစားပေါ့နာအဲ့ဒီတော့မှဖွားပဲသား900ကိုခေါ်ဖွားပဲသား900ခေါ်တဲ့ပြီးတော့တခါတည်းရေကန်သွားကြည့်တော့ရေကန်ရွှတ်မလည်ပြည့်နေပြည့်အဲ့ဒီတော့မှသူတို့ပက်ထားတဲ့ရေတွေကိုဖွားပဲသား900ကိုဖောက်သွင်းစားပြန်သွင်းခိုင်းလိုက်ပြန်သွင်းခိုင်းလိုက်ပြီးတဲ့အချိန်ခါကျတော့တညသိလိုက်တညသိလိုက်တော့ရေကြီးလာရေကြီးလာတဲ့အချိန်ခါကျတော့အဲ့ဒီတော့မှဖွားပဲသား900နဲ့တခါတည်းထွက်လာဖွားပဲသား900နဲ့ထွက်လာတဲ့အချိန်ခါကျတော့အဲ့ဒီမှာကြည့်ကြည့်လေရေကလည်းကြည်နေမွန်းတဲ့ချိန်ချိန်မှာထွက်ပြီးကြည့်မွန်းတဲ့ချိန်ချိန်ကြည့်လိုက်တော့တခါတည်းကိုထမ်းမင်ပေါ်ကြီးစိုက်က
ကြီးလိုက်တဲ့မှာဗရမယားကအဲ့ဒီဗရမယားကမွန်းတဲ့တဲ့အချိန်ကရေကန်နဲ့အရိတ်ထိုးတဲ့အရိတ်ငါအရိတ်ထိုးနေတာအရိတ်ထိုးနေတယ်ဆိုတော့ဝိပဿနာဆိုတာလည်းပဲထွန်းနိတုစာနော်ဗရမယားကကြီးလိုက်တဲ့ကထားမင်ပေါ်ကအရိတ်ကထွက်နေတာကရေကန်နဲ့ကအရိတ်ကိုသိမ့်တယ်ဝိကာမေမကုတ်လေဦးသားအမအရိတ်ကိုဗရမယားရှိတယ်လို့ထင်မှတ်ပြီးတော့ရေပက်ခိုင်းတာပါလေတဲ့အကျိုးတရားကိုရှုဝိပဿနာအကျိုးတရားရှုလို့မရဘူးအကြောင်းတရားကိုရှုမှအကြောင်းတရားကဘယ်မလဲတဲ့သံပင်ပေါ်ကဗရမယားအဲ့ဒီဗရမယားအကြောင်းတရားကြောင့်မလို့အကျိုးတရားအရေးရေခံတဲ့ပေါ်ကနော်အဲ့တော့အကျိုးတရားဆိုတာဘယ်ဟာလဲဆိုတာလဲသဘောပေါက်ဖို့အရေးကြီးတယ်ပြင်ညာအထုတ်တဲ့ဒကာဒကမတွေနော်သိအောင်လို့ဥပမာဆောင်းဆောင်ပြီးပြောတာပါနော်นี่ญาติจินทน์นูပြောတာပါเอ้ศีรณาเนี่ยแหละပြောတာပါเนาะตะชั่วอ่ะดิโลศีรณาเนี่ยပြောละตะชั่วดอษาจีละยีล่ะလို့ပြောละดอษาမဟုတ်ပါဘူးนโกตรงอ่ะธรรมะဆိုတော့วะติบอဖြစ်ครับธรรมะဆိုတော့วะติบอဖြစ်တာအတိတ်ကวะติบอชาหาလွတ်หัวย้ายหาဆိုတာဒီဟာဒီစိတ်ကပါတယ်အခုလဲဒီစိတ်ဒီစဟိုတုံးကชาစိတ်မဟုတ်ပါဘူးครับดอษาစိတ်မဟုတ်ပါဘူးดอษาစိတ်မဟုတ်ပါဘူးအခုကตราစိတ်ตีตะจินทน์นูนะแก่ดาเนี่ยดาจีฟွားเบ็ดตา900ကိုปะแก่ฟွားเบ็ดตา900အဲ့ဒီဗရမယာဘယ်မှာလဲအဲသာတော်မောမောတရာကမောတရာပညာရှိသုခမေကမာနပါဗျာရေကန်ထဲမှာပါအေးမင်းတို့ရေကန်ထဲမင်းတို့ထင်တာဟုတ်ကဲကဲကဲနန်းဝင်သွားပြီးတော့ကွာငွေမလားနဲ့ရေချီချီထည့်ခဲ့ပါဗျာထည့်ခဲ့ပါလားရောက်ပါလားရောက်ပါပြီအဲ့ဒီဗရမယာအရေးထွက်တဲ့ရှင်ကိုအဲ့ဒီဖလားတဲ့ငွေမလားတဲ့ရေကအဲ့ဒီတဲ့တယ်သွားခံထားတာခံထားလိုက်ပါဗျာဗရမယာရေကန်ထဲရှိသေးလားမရှိတော့ပါဗျာရေကန်နဲ့မရှိတော့ဘယ်ထက်ရောက်နေလဲငွေပလားနဲ့ရောက်နေပါဗျာငွေပလားတဲ့ဗရမယားကြီးရောက်မနေဘူးလားရောက်နေပါဗျာအဲ့ဒီဖွားဘက်သား900ကိုဘတ်လောက်များပညာကြီးတဲ့မဟောတရာသူခမေနော်အဲ့ဒီဗရမယားကိုတခါတည်းကိုဖွားဘက်သား900ကိုအယူခိုင်းတယ်ဟဲ့ဖွားဘက်သား900လာပြီးတော့ကဲငါမယူဘူးမင်းတို့လာယူကြဟောဒီရေခွက်ထဲမှာငါဗရမယားရောက်နေပြီအဲ့ဒါမင်းတို့ယူကြသားဒီဗရမယားကိုပါပါယူခိုင်းလိုက်ပါဗျာယူခိုင်းလားယူခိုင်းလိုက်ပါဗျာယူခိုင်းလိုက်တော့ရလားတခါကြီးမရပါဘူးမရဘူးအေးမင်းတို့ဘယ်တော့မှမရဘူးကွာအကြောင်းတရားကဟောထားမယ်ပေါ်မှာရှိလေရဲ့ဗရမယကဲတက်နိုင်တဲ့ဖွားဘက်သား900ဖြင်းညံစွာတက်နိုင်တဲ့တယောက်ကိုမြန်မြန်တက်စားမြန်မြန်တက်ခိုင်းလိုက်တော့တက်ပြီးတော့တခါတည်းကြီးတိုက်သေးကဗရမယဆင်းယူလာအဲ့တော့ဝိဒိမင်းကြီးကိုတခါပြန်လျှောက်အဲရေကန်ထဲကနေပြီးတော့ကြည့်ပြီးတော့ဖရသားတော့ရအောင်ဆက်သားပါမယ်ဗျာခိတ္တခဏလေးပါဗျာဆိုပြီးတော့ပြန်လျှောက်ပြီးတော့ဒီမှာဖွားဘက်သား900ကိုတခါတည်းတယောက်ကိုထားမယ်ပေါ်တက်ခိုင်းတယောက်ပဲခိုင်းတက်ခိုင်းပြီးတော့တခါတည်းကိုသွားပြီးတော့အဲပြောပြီးတော့တခါတည်းဗရမယလည်းအောက်ကျလာဗရမယအောက်ကျလာတဲ့ချက်ဝိဒိမင်းကြီးသွားပြီးတော့တခါတည်းဗရမယကိုတခါတည်းကလတ်နဲ့ဆက်ပါပါဗျာအဲ့ဒီတော့မှဝိဒိမင်းကြီးသာတော်မဟောသနာသာတော်မဟောတာကြည်လန်သိမ့်သေးဝိကာမေမို့လေဦးသားအမမရဘူးသာတော်မဟောသနာကြောင့်ပြေတံနဲ့ဗရမယကြီးရပါလားဆိုပြီးတော့အဲသာတော်မဟောသနာသုလပကသနာတွေတခါတည်းမြောက်များစာရတယ်တခါကြီးနာအဲ့ဒီတော့အရေးကြီးဆုံးအချက်ကဘာလဲပညာသည်ဝိညာဉ်သည်ပညာသည်သုတမရညာလားစိညာမရညာဘာဝနာမရညာမဲ့ညာမှတ်ထားလို့သိတဲ့အသည့်လေးကိုဘာဝနာမရညာလို့မထင်နဲ့နော်မှတ်ထားတဲ့ညာလေးကိုအဲ့တော့စိညာမယညာလို့မထင်နဲ့စိညာမယညာနဲ့သုတမယညာနဲ့ထယံလေးချာစိညာမယညာနဲ့ဘာဝနာမယညာနဲ့ထယံလေးတစ်ခုချာဘာဝနာမယညာနဲ့မဲ့ညာနဲ့ထယံလေးတစ်ခုချာအဲ့ဒီထယံလေးတစ်ခုချာတဲ့ဥစ္စာထယံကိုတကကြီးရဲ့ဖြည့်စီးပြီးဟိုဘက်ကိုဝင်မှသာလဲဟုတ်ပဲရောက်မယ်စိန်သုတမယညာနာကနေပြီးစိန်နာမယညာရောက်မယ်မှန်ပါဗျာစိန်နာမယညာကနေပြီးတော့ဖြက်စီးပြီးမှဘာဝနာမယညာရောက်မယ်မှန်ပါဘာဝနာမယညာရောက်ပြီးမှမဲ့ညာကိုရောက်နိုင်တယ်မကျင်မဲနဲ့သိပြီးရောပေါ့ဆိုတာတွေကတော့တကကြီးရထယံမရှိဘူးသူနာအဲ့ဒီတော့အရေးကြီးဆုံးအချက်ကဘာလဲတဲ့သိပြီးရောပေါ့ဆိုတဲ့ဥစ္စာကတို့လည်းပဲသစ္စာလေးပါသိတာပဲမှန်ပါဗျာနော်တို့လည်းယုံသိတာပဲနံသိတာပဲတချို့ပြောတောင်ပြောသေးတယ်นครงก็ลุบเสียหลุดได้ล่ะเนี่ยพญาก็ฮ้อท่าอนัตตะฮ้อท่าเด้อนัตตะนี่เนี่ยตะแกอนัตตะนี่นี่ล่ะสรอกอนุเยกันเนี่ยก็ยินนี่แหละบรมญาတော့มามามุล่ะมามาเลยครับย่ะหลุดล่ะไม่ย่ะครับไม่ย่ะบุอะยิกจีมามาอะยิกจีครับอะยิกจีโหบรมญาเทินดิเนาะทิศาทุทิศายองโซดะองค์สาก็อะยิกดิมามา
ခန္ဓာကပေါ်လာတဲ့သဘာဝသစ္စာမှတာရင်သဘောတရားကဗရမ ्या အဲ့ဒီတော့ဗရမ ्या ကိုရအောင်ယူဖို့ဟာကဘာလဲထားမယ်ပေါ်တဲ့ရလေးဦးမယ်တဲ့ရပါဦးမသိမ့်ဒေဝိကာမိမကုတ်ကတော့တိုက်သူပြည်သားပြတိပြကရေပက်ခိုင်းကိုရွှတ်နေပေးနေတာကတော့ဗရမ ्या မရဘူးအများဒုက္ခရောက်တယ်အဲ့ဒီတော့အများဒုက္ခရောက်အောင်လှုပ်တာကသိမ့်ဒေဝိကာမိမကုတ်လေးဦးသားအမမဟောတထာသူခမိန်ကတော့တခါတည်းဖလားတဲ့ရေရေထည့်ပြီးတော့တခါတည်းတယောက်ထည့်သွားပြီးတော့ပင်မခါပြီးတော့မင်းတရိတ်ဆန်းကွာဆိုတက်ယူတော့ဗရမ ्या ရတယ်ပညာရှိသူခမိန်ကဗရမ ्या ရတယ်သိမ့်ဒေဝိကာမိမကုတ်လေးဦးသားအမကဘာလဲတဲ့ရွှတ်ပေးတယ်အဲ့တော့သိပြီးရောပေါ်တော့မနေနဲ့ရှုံးပေးကုန်ပဲ။မှန်ပါဗျာ။နော်ကျင့်ညာ။ကျင့်မှရပါ။အဲ့တော့ဒါဥပမာဆောင်ပေးတာပါနော်။အဲ့တော့ဗရမ ्या ကြီးရဖို့ဟာအရင်ကြီးပြီတခါကြီး။မှန်ပါဗျာ။အဲခုနကတုန်းကတခါကြီးမျက်စိတမိတ်လျှက်တပြက်လက်တတွေရုပ်ကလေးငါတော့နာကလေးသိမ့်ချုပ်ပြောင်ဖြစ်ပြနေတဲ့ရုပ်ကလာပါအမုံလေးတွေခန္ဓာငါးပါးဖြစ်လာတဲ့ခန္ဓာငါးပါးချုပ်သွားတယ်။မှန်ပါဗျာ။ရှားတဲ့ကနေပြီးတော့သင်ညာနဲ့သင်္ခါရရှုပ်နေပြန်ပြီ။မှန်ပါဗျာ။ရှားတဲ့ကသင်ညာသင်္ခါရပယ်လိုက်ပြန်ပြီ။ရုပ်အစင်းပြောင်းလဲဖောက်ပြန်နေနာအစဉ်ပြောင်းလဲညွတ်တဲ့ဖောက်ပြန်နေခန်းစားတဲ့နဲ့အဲ့ဒီယုတ်ကလာပါအမုံလေးပါခန္ဓာ၅ပါးကိုပယ်လိုက်ကြမင်းဘာကြံနေယုတ်ဓမ္မနန္ဓမကြံမနေဘူးလားဖောက်ပြန်နေခန်းစားတဲ့နာယုတ်၂ပါးဖြစ်မနေဘူးလားအဲ့ဒီယုတ်ကလာပါအမုံလေးပေါ်မှာဖောက်ပြန်နေခန်းစားတဲ့နဲ့ယုတ်ဓမ္မနန္ဓမတည်နေတော့အဲ့ဒီလိုဖောက်ပြန်နေခန်းစားတဲ့သိနေတာကဘာလဲအမုံလေးမြင်တာယူပကိလေသာယူပတဏယူပသံမှန်ပါပါစိတ်ကလေးစိတ်ကလေးအဲ့ဒီပေါ်မှာခန္ဓာ၅ပါးယုတ်ဓမ္မနန္ဓမတည်နေတာအစင်းယုတ်ကလေးကိုတာတွဲနေတယ်ယူပကိလေသာခေါ်တယ်မှန်ပါဗျာယူပကိလေသာလွတ်သေးလားမလွတ်သေးဘူးတခါကြီးမှန်ပါဗျာမလွတ်ဘူးဘာကြောင့်မလွတ်တလဲတဲ့ယူပကိလေသာယူပတဏဟာကိုမှန်ပါဗျာယူပကိလေသာယူပတဏကနေပြီးတခါကြီးဖောက်ပြန်နေခံစားတယ်ဖောက်ပြန်နေခံစားတယ်ဆိုတော့ယူပစာခေါ်တယ်စိတ်ကလေးကဒီကမပြောင်းတော့ဖောက်ပြန်နေခံစားတယ်ဖောက်ပြန်နေခံစားတယ်ဖောက်ပြန်နေခံစားတယ်ခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်တယ်ယုတ်ဤအစဉ်ကဝိပရိနာမအစဉ်ပြောင်းလဲပေါက်ပြန်တဲ့နာငါအစဉ်ပြောင်းလဲညှုတ်ပြီးခံစားတယ်ပေါက်ပြန်တာနဲ့ခံစားတာနဲ့နာနဲ့ယုတ်တာရှိပါလားဒါရှုနေတယ်ယုတ်ကလာပအမုံလေးပါယူပါဝဇရမက်ကုတ်မက်စာစကလစ်ဒီနေပေါက်ပြန်တာနဲ့ခံစားတာနဲ့ယူပအစဉ်ယုတ်ကလေးပေါ်မှာတာတွယ်ကန့်ညိလို့ခန္ဓာ၅ပါးအဲ့ဒီမှာယူပခန္ဓာ၅ပါးဖြစ်အဲ့ဒါအဲ့ဒီခန္ဓာ၅ပါးဖြစ်နေတဲ့ဥစ္စာယုတ်ကလာပအမုံလေးမှာလွတ်သလားတဲ့မလွတ်ဘူးတခါကြီးပဲပြာရှုရတယ်တဲ့အစ္စတသဏ္ဍာန်ကတော့အပြင်ကနာတော့ခြေသွားတယ်မှန်ပါဗျာကာမကိလေသာတော့ပယ်လိုက်တယ်မှန်ပါဒေါသမရှိတော့ဘူးမှန်ပါဗျာအနာဂတ်ကြီးတွေကဒေါသမရှိဘူးမှန်ပါဒေါသရှိတယ်ဆိုတော့မဟုတ်ဘူးမှန်ပါနော်မှန်ပါဒေါသမရှိဘူးအနာဂတ်မငိုဘူးမှန်ပါအနာဂတ်ကြီးတွေဒီမှာဝင်းမနေဘူးမှန်ပါမငိုဘူးဒေါသလည်းမရှိဘူးမှန်ပါအဲ့ဒါစိတ်တွေစိတ်ရမှာဘူးမှန်ပါဗျာအဲ့တော့မငိုလည်းမငိုဘူးမှန်ပါဗျာဒေါသလည်းမဖြစ်ဘူးအဲ့တော့အပြင်အာရဒနာ6ပါးပြုတ်ကျသွားတော့ရွှေမျိုးညီကောင်မောင်တမအဖေအမေမရှိဘူးလုတ်ဖွယ်ဝတ်ထုရှိလို့သာလုတ်နေရတယ်သူတို့ကခဏအခြေနေအပြင်အာရဒနာ6ပါးပြုတ်ကျသွားအတွင်းအာရဒနာကြံသေးကြံသေးပေတဲ့ဖြစ်ပေါ်ဦးမလားမဖြစ်ပေါ်ဘူးမဖြစ်ပေါ်တဲ့တရားကိုဖြစ်အောင်ဖြစ်ပေါ်ဦးမလားလို့အတွင်းအာရဒနာ6ပါးကိုစက္ကုဝิญဉ္စိတ်သောတာဝิญဉ္စိတ်ဂါဏဝิญဉ္စိတ်ဇီဝဝิญဉ္စိတ်ကာယဝิญဉ္စိတ်မနောဝิญဉ္စိတ်ဝิญဉ္စ6ပါးကိုဖြစ်ပေါ်အောင်မလားလို့ပြန်ပြီးတော့အတွင်းအာရဏ6ပါးကဖြစ်ပေါ်အောင်မလားလို့ဝิญဉ္စိတ်ကိုပြန်ရှုပါပါဗျာရှင်းရှင်းနေတယ်ဆိုတဲ့စိတ်ကလေးများရှိဖြစ်သေးလားစက္ကုဝิญဉ္စိတ်ကိုနားထောင်နေတယ်ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးလားသောတာဝิญဉ္စိတ်နားညင်နေဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးလားဖြစ်ပါဗျာကာဏဝิญဉ္စိတ်စားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးလားဇီဝဝิญဉ္စိတ်ထိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးလားကာယဝิญဉ္စိတ်ထိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးလားမနောဝิญဉ္စိတ်မဖြစ်ပေါ်ဘူးမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်အောင်မလားလို့ထပ်ထပ်ပြီးထပ်ချစ်တယ်လဲလဲရှုနေတဲ့ဥစ္စာပါလဲတဲ့အဲ့ဒါအာယုပအာယုပစိတ်ယုတ်ကလာပအမုံလေးကိုရှုတာကယုပစိတ်နာကိုမဖြစ်ပေါ်တဲ့နာဖြစ်ပေါ်အောင်မလားလို့ရှုနေတာကအာယုပစိတ်မဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်အောင်မလားလို့ရှုနေတာအဲ့ဒါအာယုပစိတ်စားရဲတော့မသိဘူးကျင့်လို့သိတာစိတ်အဲ့ဒီတော့ယူပစိတ်နဲ့အာယုပစိတ်ဒီကိလေသာနှစ်ပါးဖြစ်ကိလေသာနှစ်ပါးဖြစ်နေနော်ကိလေသာနှစ်ပါးဖြစ်နေတော့တကကြီးဒီကိလေသာနှစ်ပါးဟာဖြတ်တော့မယ်တကကြီးကယူပကိလေသာနဲ့အာယုပကိလေသာဖြစ်နေယူပကိလေသာနဲ့အာယုပကိလေသာဖြစ်နေတော့တကကြီးကြည့်လိုက်တော့ဩယုတ်ကလည်းအစဉ်ပြောင်းလဲဖောက်ပြန်တယ်နာငါလည်းအစဉ်ပြောင်းလဲညွတ်တယ်
ယုတ်ကဖောက်ပြန်တဲ့နန်းကခံစားတယ်ယူပစနာပြန်ရှုပြန်တော့လဲမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်အောင်မလားလို့ပြန်ရှုတယ်စိတ်ကလေးကိုအာယူပစဇန်စိတ်တစ်ခုဖြစ်ဒီစိတ်တစ်ခုကနေပြီးတော့မပြောင်းတော့ဖောက်ပြန်တဲ့ခံစားတဲ့ယုတ်ကလာပါတွေဖောက်ပြန်တဲ့ခံစားတဲ့ကြည့်ကျင်နေဆိုတဲ့စိတ်နားထောင်ကျင်နေဆိုတဲ့စိတ်နားကျင်နေဆိုတဲ့စိတ်စားကျင်နေဆိုတဲ့စိတ်ထိကျင်နေဆိုတဲ့စိတ်သိကျင်နေဆိုတဲ့စိတ်ယိုကျင်နေဆိုတဲ့စိတ်အိတ်ကျင်နေဆိုတဲ့စိတ်လဲကျင်နေဆိုတဲ့စိတ်နဲ့ညီးတယ်ဆိုတဲ့စိတ်ဒီစိတ်တွေဖြစ်သေးလားမဖြစ်ဘူးမဖြစ်တော့ဘူးမဖြစ်တော့တကားကြီးကဘယ်ပြန်ရှုရမလဲယုတ်ကလာပါအမုံလေးတွေကိုပြောင်းလဲဖောက်ပြန်တယ်ပြောင်းလဲညှော့ခံစားတယ်ဖောက်ပြန်တယ်ခံစားတယ်နာယုတ်ပါလားနာယုတ်ဖြစ်နေတာပဲဖြစ်နေပြန်လဲနာယုတ်ဒီနာယုတ်ဖြစ်နေတဲ့ဥစ္စာလွတ်သလားလဲမလွတ်ဘူးဘယ်ပြန်ရှုရပြန်လဲအစ္ဆတသဏ္ဍာန်အတွင်းလောကမဖြစ်ပေါ်တဲ့စိတ်ကလေးကိုဖြစ်ပေါ်အောင်မလားလို့မင်ကြည့်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်သေးလားနားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်သေးလားနားညင်တဲ့ဆိုတဲ့စိတ်ကလေးဖြစ်သေးလားစားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်သေးလားထိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်သေးလားသိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်သေးလားစိတ်ရှုပြီမဖြစ်ဘူးမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်အောင်မလားလို့ရှုနေတာအယူပစိတ်အယူပသာဒါဝိပဿနာကျင့်တဲ့ပုံပေါ်မှာသိတာသင်ညာနဲ့သိလို့ဒီမှာစောင့်ထဲကြည့်သိလို့မရဘူး။ညာအယူပဇံဆိုတော့ပဲလူလေယူပဇံဆိုတော့ဟိုကသင်ညာတွေလျှောက်ပြီးတော့သိနေသုတမယညာနေပြောမှာပေါ့။ကျင့်တဲ့လူကတော့သေးသေးချာချာသိလို့သေးသေးချာချာပြောတယ်။ညာသေးသေးချာချာပုံမှာပြန်တော့သင်ညာမှာဘရုံးနဲ့ပုတ်နေတဲ့ဥစ္စာဘယ်လိုပုတ်တယ်ဆိုတဲ့ဥစ္စာပဲသွားကြည့်တွေ့တာပေါ့။မတွေ့ဘူးလား။ဘယ်မသာချလာတဲ့ဥစ္စာကအောင်မှာခေါင်းလှိုက်တာညာ။နော်။မသိတွေ့ရင်မပြောနိုင်ဘူးလား။မတွေ့ရင်ဘယ်တော့မှမပြောနိုင်ဘူးတွေ့မှပြောနိုင်တယ်တရားသိမှပြောနိုင်တယ်တရားမသိဘဲနဲ့ပြောနိုင်တယ်တရားမဟုတ်ဘူးနော်အဲ့တော့သင်ညာကတော့ तू မှတ်ထားလို့သိတယ်သင်ညာကတော့ပြောမှာပဲအဲ့တော့သင်ညာကတော့ဘယ်လိုလဲဆိုတော့သင်ညာအသီးလေးများသိကျင်သေးလား तू များပြောတာညာဆိုတာညာမှတ်ထားတာသင်ညာလေးမှတ်ထားတဲ့အသီးတွေပြောကျင်လားဥပဇင်းတကာကြီးရဲ့ပသိမ့်သွားပြီးတရားပွဲချပသိမ့်တရားပွဲချရတော့တကာကြီးဥပဇင်းတကာငတိုင်းကြောင့်ကတကာပြင်ညာငတိုင်းကြောင့်ပြင်ညာတော့ငတိုင်းကြောင့်သုံးညထောငါတိုင်းရောက်တော့တညဟောပြီးရောတကကြီးတညဟောပြီးတဲ့အချိန်ခါကျတော့ဥပဇင်းကပြုံးမနဲ့မကြည့်ဘူးအထက်ထပ်မှာဥပဇင်းစံချောင်းလုပ်တယ်အောက်ထပ်ကနေပြီးတော့အောက်ထပ်မှာလူတွေကနေကြအထက်ထပ်ကိုတခါတည်းအာယုံဆုံးကပ်ပြီးတဲ့အချိန်ခါကျတော့ဥပဇင်းကအထက်ထပ်ကနေပြီးအောက်ကိုဈေးညာချက်ပြီးဆင်းလာတယ်တကကြီးလေကကတဲ့မှာအိမ်ကြီးနဲ့လှုပ်ထားအိမ်ကြီးနဲ့လှုပ်ထားတော့ဘာအိမ်လဲဆိုတော့သာကြီးသာလိကလှောင်အိမ်သာလိကလှောင်အိမ်ဘယ်လိုလှုပ်ထားလဲဆိုတော့တခါတည်းကိုကတ်ဒီတခါတသံတခါဒီနဲ့လုတ်ပြီးတော့ရတာဥပဇင်းကအမှတ်တမဲ့ဒါကိုမကြည့်ဘူးအပေါ်လာတက်သွားတယ်အာယုံဆုံးစားပြီးတဲ့အချိန်ခါကျတော့ညတရားတခုဟောပြီးတော့အာယုံဆုံးစားပြီးတော့အောက်ဆင်းလာတဲ့အချိန်ခါသာလိကလှောင်အိမ်သွားတွေ့တယ်တခါကြီးသာလိကလှောင်အိမ်သွားတွေ့တော့ခလေးလေးနှစ်ယောက်ကလည်းရနေတယ်တခါကြီးခလေးလေးနှစ်ယောက်ရနေတော့ဥပဇင်းကခလေးလေးကြီးဘာတွေကြည့်နေပါလိမ့်မလဲဥပဇင်းကအသာလေးရပြီးအခဲခတ်ခလေးလေးကမေးလိုက်တယ်ပြောလိုက်တယ်တခါကြီးခလေးလေးတယောက်ကအဲတော်တော်လေးဒီမဲ့အဲ10 နှစ်ကလေးလောက်17နှစ်သားအကြီးကောင်ပါဘယ်လိုပြောလိုက်လဲဆိုတော့သာလိကာကလောင်အိမ်ထဲမှာကောင်လေးကဘယ်လိုပြောလိုက်လဲအမဲတဲ့သာလိကာမဟုတ်ပါဘူးတဲ့ဇေယျကြီးနဲ့တူပါတယ်အဲ့လိုပြောရင်မလှုပ်သေးဘူးသာလိကာနောက်ကောင်လေးတကောင်ကအငယ်ကောင်ကပြောကြတာဟုတ်ပါတယ်တဲ့ဇေယျကြီးပါအဲ့လိုပြောရင်ဟုတ်ပါတယ်တဲ့ဇေယျကြီးပါကသာလိကာအသာနဲ့တကားမှမကြောက်ဘူးအဲ့ဒီသာလိကာဘယ်လိုပြောလိုက်လဲကောင်းလေးတော်တယ်မဟုတ်တာမပြောနဲ့ဟာပြီးလိုက်တာဗျာကောင်းလေးတော်တယ်မဟုတ်တာမပြောနဲ့အဲ့ဒီတော့ကောင်းလေးတော်မဟုတ်တာမပြောနဲ့ဦးစင်းတော့ကိုယ်စိတ်ကိုယ်စစ်ထားတော့စိတ်ကိုယ်စစ်သာလိကာတကယ်ကောင်းလေးသိတာလားတကယ်ကောင်းလေးသိတာလားဆိုတော့ဦးစင်းကနေပြီးတော့အဲ့နာမောင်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 ကြီးဟုတ်သာလိကာနာသွားစားကွာဒီသာလိကာကောင်းလေးတော်မဟုတ်တာမပြောနဲ့လို့ပြောလိုက်တာပြီးလိုက်တာကွာအဲ့တော့မင်းသွားစားမင်းလူကြီးမှကောင်းလေးမှခလေးမှလူကြီးမှဒီသာလိကာသိသလားပင်ထားလို့တတ်တယ်အသိလားပညာလားလူကြီးတွေကသင်ပေးလို့မှတ်ထားတဲ့ပညာလားတကယ်အစ်စ်ကလေးမလူကြီးမှသိတာလားကဲမောင်မောင်သွားသားဆိုပြီးတော့အဲ့နာမောင်မောင်သွားခိုင်းမောင်မောင်ကသွားတဲ့ပြီးတော့အဲ့လောင်အိနာရောက်တဲ့အချိန်ခါကျတော့အမဲတဲ့ဇယက်ကြီးပါတဲ့သာလိကမဟုတ်ပါဘူးတဲ့သာလိကထပြောကြတာကောင်းလေးတော်တယ်မဟုတ်တာမပြောနဲ့အာကလေးမလူကြီးမှမသိဘူးမကွဲပြဘူးဘာကြောင့်လဲတဲ့လူကြီးကသင်ပေးထားတာကောင်းလေးတော်မဟုတ်တာမပြောနဲ့လို့ပြောလိုက်ကောင်းလေးတော်မဟုတ်တာမပြောနဲ့အဲ့ဒါမှတ်ထားလို့ပြောတဲ့ပညာလူကြီးကလေးမသိဘူးလူကြီးမှကလေးမသိဘူးမကြမီတကကြီးအိမ်အောက်
ထပ်ကနေပြီးအခန်းထဲကထွက်လာတော့အမေဦးကြီးကတခါတည်းဆွဲချင်းလေးနဲ့ထွက်ပြီးတော့အပြင်မဲ့ထွက်သွားလှမ်းပြီးခေါ်ကြဗျာဟေးဖွားဖွားအမေပြေးရတာဗျာဖွားဖွားအော်ဖွားဖွားလို့ပေါ်ပြန်ပြီနောက်တခါကျတော့တခါကြီးကထွက်လာတခါကြီးကထွက်လာဗျာတော့လေတခါကြီးဘယ်လိုခေါ်လိုက်ပြန်လဲဟေးဖွားဖွားတကမာကြီးထွက်လဲဖွားဖွားတကာကြီးထွက်လဲဖွားဖွားသင်ညာသိနေတဲ့ပုဂ္ဂိုလ်ကဖွားဖွားရည်လေသာလိဃာကြီးသာလိဃာအသည့်အဲ့ဒါကြောင့်လို့သာလိဃာအသည့်ကိုပြောင်းညို့ဖို့အရေးကြီးပြီကျင်းမှရမကျင်းမဲနဲ့ဖွားဖွားဖြစ်နေဦးမယ်တကာကြီးဒါလဲဖွားဖွားကောင်းလေးလူကြီးလာလဲကောင်းလေးတော့မဟုတ်တာမပြောနဲ့အဲတကာကြီးလာလဲဟေးဖွားဖွားလို့ဖြစ်နေဦးမယ်အဲ့ဒါအရေးကြီးတယ်နော်အဲ့ဒါကြောင့်မလို့အတိပေးပါတယ်ဒီနာကတကာတကမဒီလုံမကိုင်းမရမယ်တရားနော်ဒီမဲ့တရားလိုခြင်းဘာနဲ့ချက်ခန္ဓာနဲ့ရင်းရအဲ့တော့အရေးအကြောင်းကဘာတဲ့လုံမရမယ်တရားမလုံဖဲနဲ့မရဘူးအဲ့တော့လုံကြပါလို့တိုက်တွန်းပါလေနော်အဲ့တော့မပြန်ညနဲ့ဒီညဘိတ်ဆုံးမဲ့အဲညားလို့ရှိရင်ကိုယ်တိုင်ကိုယ်ချပြမယ်မပြန်ညနဲ့နော်ဒီညစောစောဒီမဲ့ဆရာတော်ကြီးတွေတော့အဟောမခိုင်းဘူးတရားထိုင်ပြီးတော့ငါဒီဟာတထိုင်နေတဲ့ဒကာဒကမတွေအမေဒီအဖေတွေငါရွှေမျိုးတွေငါအပယ်လေးပါလွတ်အောင်ငါတထိုင်နေပေးမယ်ဆိုပြီးတော့တကာတဲ့အပင်မခံပေးမယ်ဆိုပြီးတော့ဒကာကြီးလှုပ်တာတကာကြီးစိတ်ချအောင်စိတ်ချအောင်ကဲဒါနဲ့ဒကာကြီးအီမာပဲကန်းကနေပြီးတော့ဟိုမှာပဲကန်းကူးကြဆိုရဲ့ဒကာကြီးရုပ်ကလာပရှုတယ်ရုပ်ဖောက်ပြန်တဲ့ခံစားတယ်ရုပ်ကလာပလေးသွားပြီးရှုတယ်ဖောက်ပြန်တဲ့ခံစားတယ်နာယုဖြစ်နေတာပဲအစ္ဆတတဏ္ဍာမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်အောင်မလားလို့စိတ်ကလေးပြန်ပြီးတော့ဇက်ကဝิญဉ္စိတ်သောတာဝิญဉ္စိတ်ခန္ဓာဝิญဉ္စိတ်ဇီဝဝิญဉ္စိတ်ကာယဝิญဉ္စိတ်မနောဝิญဉ္စိတ်ဝิญဉ္6ပါးကိုဖြစ်ပေါ်အောင်မလားလို့ဇက်ကဝิญဉ္စိတ်ဖြစ်အောင်မလားသောတာဝิญဉ္စိတ်ဖြစ်အောင်မလားခန္ဓာဝิญဉ္စိတ်ဖြစ်အောင်မလားဇီဝဝิญဉ္စိတ်ဖြစ်အောင်မလားအကုန်လုံးဝิญဉ္6ပါးဖြစ်အောင်မလားလို့ဒါရှုလည်းမဖြစ်ပေါ်ဘူးမဖြစ်ပေါ်တော့တခါကြီးဘယ်ပြန်ရှုရမလဲရုပ်ကလာပအမှုန်လေးဒါပဲရှုရတယ်ဖောက်ပြန်တဲ့ခံစားတဲ့ပြောင်းလဲဖောက်ပြန်တဲ့ခံစားတဲ့ပြစ်လိုက်ပြစ်လိုက်ပြစ်လိုက်ဩတပြောင်းနဲ့ပြောင်းနေတဲ့အနေစာသဘောတပြောင်းနဲ့ပြောင်းတပြောင်းနဲ့ပြောင်းနေတာဒုက္ခသဘောတပြောင်းနဲ့ပြောင်းနဲ့ငါလည်းမဟုတ်သူလည်းမဟုတ်အစိုးမရတဲ့အနတ္တသဘောအနေစာသဘောဒုက္ခသဘောအနတ္တသဘောသဘောတရားသာရှိပါလားဒီရုပ်ကဘာလဲပြောင်းပြောင်းနေတဲ့သဘောတရားပြောင်းလဲဖောက်ပြန်တဲ့သဘောတရားနာမ်ကလည်းပြောင်းပြောင်းညှော့နေတဲ့ခံစားနေတဲ့နာမ်ဤသဘောတရားသူသဘောကုန်စင်အောင်ရုပ်ဤသဘောလည်းကုန်စင်အောင်သိတယ်နာမ်ဤသဘောလည်းကုန်စင်အောင်သိတယ်ဖောက်ပြန်တဲ့ခံစားတဲ့နာယုတ်ဖြစ်နေပြန်ပြီအဲအစ္ဆတတဏံပြောင်းပြီးရှုပြန်ပြီမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်အောင်မလားလို့ကြည်ချင်းနဲ့ဆိုတဲ့စကုဝิญဉ္စိနားထောင်ခြင်းနဲ့ဆိုတဲ့သောတာဝิญဉ္စိနားညင်နဲ့ဆိုတဲ့ကာဏဝิญဉ္စိစားခြင်းနဲ့ဆိုတဲ့ဇီဝဝิญဉ္စိထိခြင်းနဲ့ဆိုတဲ့ကာယဝิญဉ္စိသိခြင်းနဲ့ဆိုတဲ့မနောဝิญဉ္စိမဖြစ်ပေါ်ဘူးတခါမဖြစ်ပေါ်တော့ကဲတခါကြီးအီမာပဲကန့်ကန့်နေပြီဟိုမာပဲကန့်နာယုတ်ဖြစ်မနေဘူးလားဖြစ်နေပါလေဗျာအီမာပဲကန်းကနေပြီဟိုမာပဲကန်းကုမယ်တခါကြီးနော်ကဲအီမာပဲကန်းကနေပြီဟိုမာပဲကန်းကုမယ်ရုပ်ကလာပအမုံပေါ်မှာဖောက်ပြန်တဲ့ခံစားတဲ့နာယုတ်ဖြစ်တယ်ဖောက်ပြန်တဲ့သဘောရဲ့ခံစားတဲ့နာရဲ့ဒီနာနဲ့ဒီယုတ်ဖြစ်နေတယ်ဖြစ်နေပါဗျာယူပကိလေသာဟုတ်နာယုတ်ဖြစ်နေတယ်ပါပါဗျာကြီးခြင်းနဲ့စကုဝิญဉ္စိတ်လည်းဖြစ်တယ်သောတာဝิญဉ္စိတ်လည်းဖြစ်တယ်ကာဏဝิญဉ္စိတ်လည်းဖြစ်တယ်နဲဒီစိတ်တွေလည်းဖြစ်နေတယ်ဖြစ်နေပါဗျာအဲ့တော့အာယူပနဲ့ယူပအာယူပဆံနဲ့ယူပဆံမှန်ပါဗျာကိလေသာနှစ်ပါးဖြစ်မှန်ပါဗျာကိလေသာနှစ်ပါးချုပ်တော့မယ်တခါကြီးမှန်ပါဗျာချုပ်တော့မှာမဖြစ်ပေါ်တဲ့စိတ်ကိုလည်းအစ္ဆတသဏ္ဍာန်ကဝิญဉ္စ6ပါးလည်းမဖြစ်ပေါ်ဘူးမှန်ပါမှာမဖြစ်ပေါ်တော့တခါတဲ့အီမာပဲကန့်ကနေပြီဟိုမာပဲကန့်ကိုကူးမယ်မှန်ပါဗျာကူးတော့ကူးမယ်နော်မှန်ပါဗျာစိတ်ကလေးလည်းမဖြစ်ပေါ်တော့ဘူးမဖြစ်ပေါ်တော့ဗဟိတကအာယုံရောက်ပြတ်တဲ့ရုပ်ကလာပအမုံလေးတွေကိုဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့အဲ့လိုရှုတယ်ဖောက်ပြန်တဲ့ခံစားတယ်လို့ဆိုတော့အတွေ့အာရဏ6ပါးကလည်းဝิญဉ္စိတ်6ပါးကလည်းမဖြစ်ပေါ်ဘူးမဖြစ်ပေါ်တော့အပြင်ဗဟိတကိုစိတ်ကြောက်ဖြစ်တဲ့ယုံမမသိဘူးမသိတော့မျက်စိတမိတ်လျှက်တဲ့ပြက်လက်တွေ့တဖွားဖွားပြိုပြက်တဲ့ရုပ်ကလာပအမုံလေးတွေကိုဖြစ်တယ်ပြက်တယ်ဖောက်ပြန်တဲ့ခံစားတာတဲ့နာယုတ်ဖြစ်အဲ့ဒီနာယုတ်ဖြစ်နေတဲ့နာယုတ်ကိုစိတ်ထဲပြောပြီးတကယ်လို့နားတယ်ပြောလိုက်တော့မင်းဟာမရှိတဲ့ပညာကြီးကိုသူ့သဘောနဲ့သူဖြစ်နေတဲ့ဥစ္စာပဲသဘာဝတရားကြီးဟာကိုမင်းကဖောက်ပြန်တဲ့ခံစားတဲ့မင်းသိနေတဲ့ပညာကြီးမင်းသိနေပါလားအဲ့ဒီလိုနားတဲ့ပြောပြီးတကယ်လို့မှန်ပါဘူးဩငါဒီစိတ်ကြောင့်ပြက်တယ်လို့ထင်မှတ်တယ်စိတ်ကြောင့်ဖောက်ပြန်တယ်လို့ထင်မှတ်တယ်ပညာနေနဲ့ငါခန်းနေရပါဘူးဖောက်ပြန်တဲ့ခံစားတဲ့ဆိုတာပညာပေးနေပါလားမှန်ပါဗျာပညာပေးလို့ဖောက်ပြန်တယ်ဒ
ဖောက်ပြန်တဲ့ခံစားတယ်ဆိုတာသိညာပါလားဖောက်ပြန်တဲ့ခံစားဖောက်ပြန်တာလည်းမရှိခံစားတာလည်းမရှိသဘောမျှသဘာဝမြင်မြင်ငါပဲဒါပဲရှိပါလားနာယုတ်ငါဒီအပေါ်မှာဖောက်ပြန်တဲ့သဘောနဲ့ခံစားတဲ့သဘောနာယုတ်ဖြစ်နေပါလားဥပါဒအဝိဇ္ဇာဖြစ်နေပါလားအဲ့ဒီလဲအဝိဇ္ဇာလဲသိရောဖောက်ပြန်တယ်လို့ခံစားတဲ့နာယုတ်ကိုပယ်ချရင်မြင်မြင်တဲ့သဘောတည်းကလေးကြားကြားတဲ့သဘောတည်းကလေးဒင်းဆိုပြုတ်ကြပါပြုတ်သွားဟဲ့ငါလုတ်เสียမရှိပါလားကျင်းပွဲကိစ္စလည်းမရှိပါလားနောက်တာဘုံသုံးပါအသက်တပါဇာတိမဖြစ်ဘုံသုံးပါငါလွတ်မြောက်ပြီနောက်မဲ့ခင်အကျင်လာနဲ့ထုံသွားပြီကျင်းပွဲလည်းမရှိတော့ဘူးဇာတိညုံပြီနောက်တာကိလေသာငါမဖြစ်တော့ဘူးဆိုပြီးအဲ့တော့နောက်တာကျင်းပွဲကိစ္စလည်းငါမရှိတော့ဘူးလို့အဲ့ဒီလိုသိတာပါပါဗျာအကျင့်ဆုံးပြီလို့အဲ့လိုသိတာနောက်တာဘဝတပါမဖြစ်တော့ဘူးအကုသို့ကုသို့ငါမရှိတော့ဘူးသိပြီသိပြီလုံးဆရာရှိသေးလားမရှိတော့ပါဗျာမြင်မြင်ကပဲသိသိကပဲကြားကြားကပဲနန်းနန်းကပဲစားစားကပဲအဲ့ဒါကြောင့်မလို့အခုခုနတုန်းကမေးလိုက်တယ်ဒကမာကြီးတွေဒကာကြီးတွေနော်ဒကမာကြီးတွေနိဗ္ဗာန်လိုချင်တာလိုချင်ပါတယ်ဖရားလို့တော့ခုနတော့ပြောတယ်ဒကာကြီးအခုလည်းပဲနှစ်မက်နှစ်ဖို့ဟာတခါလဲသုံးမက်သုံးဖို့ကိုအကြောင်းခံပြီးတော့သုံးမက်ဖို့သုံးပွားပါပြီလို့နော်အဲ့ဒီတော့ဦးစင်းကကြိုက်အဲဂျုံတုံးကိုကြိုက်လိုက်ကြပါလို့ဒီညအဖို့မှာဂျုံတုံးကြိုက်ပါလို့ညာများကြီးထိုင်ပါလို့နှစ်များများကြီးထိုင်လို့ချင်းဦးစင်းဝင်းတာတယ်ထိုင်တဲ့ပုံကိုယ်တွေကဥစဉ်ရွှေမျိုးတွေပြေးတဲ့ပုံကိုယ်တွေကဒစိမ့်တွေဒစိမ့်တွေနော်ပြေးတဲ့ပုံကိုယ်ဒစိမ့်ပေါ့ဗျာရွှေမျိုးမဟုတ်လို့ပြေးတာရွှေမျိုးကမပြေးပါဘူးရွှေမျိုးကဘယ်တော့မှမပြေးဘူးကုန်းနဲ့ကော်ထုတ်မပြေးဘူးဒစိမ့်ကတော့ပြေးရောလူဘာဆိုင်လို့လဲဒစိမ့်ကရွှေမျိုးမှရင်းကြီးတာကျင်နာတယ်သနာတယ်ဒစိမ့်ကတော့မကျင်နာပါဘူးမသနာပါဘူးဟောတာတော့ဘာဒီဟောနေပါလိမ့်မယ်ဘာပဲဆိုဒစိမ့်ကပြောတာနားမဝင်ဘူးတသိန်းဆိုနားမဝင်ဘူးရွှေမျိုးကတော့နားရဲပြည့်စွင်တယ်လို့ဝင်တာငိုတော့ကရွှေမျိုးတွေကိုဥပဇင်းကပြောလိုက်တယ်အမေလေးအမေရဲ့ဘာရဲ့ဆိုတော့သားပြောတော့မိဘတွေကတော့ဒီမဲ့နဝင်ချိုးတာပေါ့ဗျချိုးပါတယ်ဗျာကို့အမတွေကြတယ်အမကြီးရဲ့ဘာပဲညာပဲဆိုရင်ညအမဆိုတော့နဝင်ချိုးတာပေါ့ချိုးပါတယ်ဗျာကို့အကိုဆိုတော့အကိုရဲ့ဘာရဲ့ဆိုနဝင်ချိုးတာပေါ့ချိုးပါတယ်ဗျာညီလေးကြတယ်ညီလေးရဲ့ဘာရဲ့ဆိုနဝင်ချိုးတာပေါ့ချိုးပါတယ်ညီမလေးဆိုတော့ညီမလေးရဲ့ဘာရဲ့ဆိုနဝင်ချိုးတာပေါ့ချိုးပါတယ်ရွှေမျိုးဆိုတဲ့ဥစ္စာကတော့နဝင်ချိုးတာပဲချိုးပါတယ်ဒသိန်းကတော့နဝယ်မချုပ်ဘာလဲကွာဘာလဲဆိုတာကပြောရောအဲ့ဒါဒသိန်းအဲ့ဒါကြောင့်ဓကမာကြီးနေမှာလိုချင်တယ်မဟုတ်လားပြောဟောမလိုချင်ဘူးထင်တယ်မလိုချင်ဘူးထင်တယ်ကဲဓကာကြီးနေဓကမာကြီးနေမှာလိုချင်တာအစောကြီးရှိသေးတယ်ကဲနေမှာလိုချင်တယ်ဆိုလို့ရှိရင်သရဂံနဲ့အနာဂံရဲ့ယဟန္တာရဲ့မဲ့သုံးမဲ့ဟောပြပါပြီကဲနမောတတ္တသုံးချက်ဆိုနမောတပည့်တော်တို့သည်ယခုတရားအားထုတ်ဆဲခါ၌မြတ်စွာဘုရားအားနိဗ္ဗာန်ကိုဤမှန်၍ဘုရားတပည့်တော်ဤခန္ဓာ၅ပါးယုံနာ၂ပါးကိုလူဓာပိုင်ကလူပိုင်ပူဇော်ပိုင်ခန္ဓာ၅ပါးယုံနာနှစ်ပါးလူတိုင်းရတဲ့ကျော်မဲ့ညာပေါ်ညာနိဗ္ဗာန်ညာနိဗ္ဗာန်တရားတော်မြတ်ကိုရပါလို့ဤအရှင်ဘုရားကမ္မထဆရာဖြစ်သောအရှင်သူမြတ်ဘုရားဘုရားတပည့်တော်တို့သည်ယခုတရားအားထုတ်ဆဲခါ၌တရားတော်ဘုရားဆရာတော်ဘုရားအားနိဗ္ဗာန်ကိုဤမှန်၍နိဗ္ဗာန်ကိုဤမှန်၍ဘုရားတပည့်တော်ဤဘုရားတပည့်တော်ဤခန္ဓာ၅ပါးယုံနာ၂ပါးကိုယုံနာ၂ပါးကိုလူဓာပိုင်ကလူပိုင်ပူဇော်ပိုင်ခန္ဓာ၅ပါးယုံနာနှစ်ပါးလူတိုင်းရတဲ့ကျော်ဆရာတော်ဖျားဤတိအားသော
ဓာတ်တရားဓာတ်တရားပရမတ်တရားယုတ်တရားနန္တရားသစ္စာတရားတို့ကိုဘုရားတပည့်တော်တို့အားဘေဒနာတော်မူပါအရှင်ဘုရားဘုံ31ရှိရှိသမျှအနန္တအဝေကိုမာနေကိုဟုတေရေမာနေဆေကုတေကုံသတဝါရေသတဝါသဘေသတာသတဝါအပစေကြဝလာတရိုင်ဖီလာပါကုန်ကုံမကြံရေမကြံအထက်ဘဝဲအောက်အဝေစီအထီး31ဘောကျင်လီကြကုန်သောဝေနီယတ္တဝါအပေါင်းကျွန်ုပ်တို့ဤဒါနကုသောသီလကုသောဘာဝနာကုသောကျွန်ုပ်တို့နဲ့ထတူထာညာမိသူညီညာရကြရအောင်အားလုံးပြကြသည်များအမြာအမြာအမြာလူတော်လူကြောင့်အရိယာသူတော်ကောင်းများသေဝေသောအမြတ်ကိုလည်းအကျွန်ုပ်တို့ကဝမ်းမြောက်ဝမ်းသာနေသာဓုသာဓုသာဓုကေအာနာပါနသာယူမယ်